မဲ့မင်္ဂလာပါ Alex Notes ကိုမှကြိုဆိုပါတယ်အခုကျွန်တော် deep specialization course ကိုတွားနေတာအခု course 3ရောက်သွားပြီ structuring machine learning project ဆိုတဲ့ course ကိုအတူလေ့လာနေပါဒီမှာဆိုတော့ကျွန်တော် week 2ခုပဲရှိရတဲ့အတွက်ကျွန်တော်ဒီတလမပြည့်ခင်မှာကျွန်တော်မြင်မြန်ပြီးသွားလောက်မယ်ပေါ့ဒီကောင်ကလည်းအလူတိုင်းလည်းလာနားထောင်လို့ရတယ်ဘာလို့ဆိုတော့သင်္ချာတွေ theory တွေသိမပါဘူးဒီ project ဘယ်လိုလုပ်ရမလဲအကြောင်းရယ်သူရဲ့ဒီ intuition တွေအကြောင်းတော့ပဲဆိုတော့အကုန်လုံးအတွက်အဆင်ပြေမယ်လို့ထင်တယ်ပေါ့အရင် course တွေကပါခဲ့လူတွေကျွန်တော်တို့ဒီ video ဘယ်လိုကြည့်လဲနီးတော့သိပဲဒါပေမဲ့အသစ်တွေပါတော့ကျွန်တော်ပြန်ပြောပေးမယ်အခုကျွန်တော်တို့သွားနေတဲ့ပုံစံကဒီ video ကိုအခုအချိန်မှာကျွန်တော်အတူကြည့်ရပေါ့ကြည့်ပြီးရင်အဲ့ video နဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်အတူ discuss လုပ်ကြတယ်video ကြည့်တဲ့အချိန်မှာကျွန်တော်နဲ့ဒီ screen share ထားတာကိုအတူလိုက်ကြည့်လို့ရတယ်လို့ကိုယ့်ဘာကိုဒီ website ကိုတွားပြီးတော့အတူကြည့်လည်းရတယ်ပေါ့နော်ကြည့်ပြီးသွားရင်တော့ဒီ zoom chat ထဲကိုပြန်လာပေါ့ကျွန်တော်တို့အတူဆွေးနွေးကြမယ်ပေါ့ okay ဟုတ်အဲ့တော့ကျွန်တော်အခုဒီ video ကိုကျွန်တော်အပြီးအထိကြည့်မယ်ပေါ့နော်ကြည့်ပြီးဒီ chat ထဲကိုပြန်လာပါလို့အသစ်တွေကိုပြောချင်ပါတယ်ဟုတ်အဲ့ဒါဆိုရင်ကျွန်တော်ဒီ record video လေးဖွင့်နေတော့မယ် Hi, welcome to this course on how to structure your machine learning project, that is, on machine learning strategy. I hope that through this course, you learn how to much more quickly and efficiently get your machine learning systems working. So, what is machine learning strategy? Let's start with a motivating example. Let's say you are working on your CAD classifier, and after working for some time, you've gotten your system to have 90% accuracy, but this isn't good enough for your application. You might then have a lot of ideas for how to improve your system. For example, you might think, well, let's collect more data, more training data. Or you might say, maybe your training set isn't diverse enough yet. You should collect images of cats in more diverse poses, or maybe a more diverse set of negative examples. Or maybe you want to train the algorithm longer with gradient descents, or maybe you want to try a different optimization algorithm, like the Adam optimization algorithm. Or maybe try a bigger network or a smaller network, or maybe you want to try dropout, or maybe L2 regularization, or maybe you want to change the network architecture, such as try new activation functions, change the number of hidden units, and so on and so on. When trying to improve a deep learning system, you often have a lot of ideas for things you could try. And the problem is that if you choose poorly, it's entirely possible that you end up spending 6 months charging in some direction, only to realize after 6 months that that didn't do any good. For example, I've seen some teams spend literally 6 months collecting more data, only to realize after 6 months that it barely improved the performance of their system. So assuming you don't have 6 months to waste on your problem, won't it be nice if you had quick and effective ways to figure out which of all of these ideas, and maybe even other ideas, are worth pursuing, and which ones you can safely discard? So what I hope to do in this course is teach you a number of strategies, that is, ways of analyzing a machine learning problem that help point you in the direction of the most promising things to try. What I'll do in this course is also share with you a number of lessons I've learned through building and shipping, large number of deep learning products. And I think these materials are actually quite unique to this course. I don't see a lot of these ideas being taught in universities, deep learning courses, for example. It turns out also that machine learning strategy is changing in the era of deep learning, because the things you could do are now different with deep learning algorithms than with previous generation of machine learning algorithms. But I hope that these ideas will help you become much more effective at getting your deep learning systems to work. Okay. ကျွန်တော်နည်းနည်းနောက်10 second လောက်ထပ်ဆောက်လိုက်မယ်နော်ဟိုကိုယ့်အကိုကြည့်ရလူတွေokay ဟိုJack တို့ကိုဟိုအစ်စ်တွေပေါ့နော်ဟုတ်ပြီးကြည့်ပြီးကြပြီလားခင်ဗျာဟုတ်ကြည့်ပါပြီကျွန်တော်ဥစားရပဲကြည့်တယ်ခင်ဗျာဟုတ်ဟုတ်ကိုပြဖြိုးဟင်းနော်ဒီရပဲတစ်ခါလေးကြည့်လိုက်တယ်ဟုတ်ကျွန်တော်ဟုတ်ကျွန်တော်လူတွေအဟောင်းနေပဲဆိုတာကျွန်တော်တို့ဒီသွားတဲ့အတိုင်းသိပါတော့ okay အဲ့တော့သူဒီမှာပေါ့နော်ဒီမှာကဒီ machine learning project လုပ်တဲ့အချိန်မှာဒီကြုံတွေ့ရတဲ့ဒီပြဿနာတွေပေါ့နော်ဒါဟိုကိုယ်တိုင် project လုပ်ဖို့မှတွေ့မဲ့ဟာတွေပေါ့ဟို theory တွေဘာတွေကတော့course 1 2မှာတော့အကုန်လုံးလုံးလောက်သွားပြီးသွားပြီပေါ့ဒီ
basic theory ပေါ့နော် deep learning machine learning အကြောင်းဒီမှာတော့သူကဆရာပြောရတယ်ပေါ့နော်ဆရာပြောရတဲ့ထဲမှာသူကဒီပေါ့ဒီကျွန်တော်ဓာတ်ပုံလေးပေးထားမယ်ကြောင်ပုံတိရစ္ဆာန်ပုံလေးပေါ့နော်အဲ့ထဲမှာဒီကြောင်ပုံရွေးရတဲ့ဟာပေါ့နော်ကြောင်ပုံဒီ AI ဒီ machine learning system ကသူကခံမှန်းပြီးတာပေါ့အဲ့ဒါသူကaccuracy က90ရတယ်ပေါ့နော်ဒါပေမဲ့90ထက်ပိုပြီးတိုးကျင်တယ်ပေါ့နောက်ဆုံးဒီ deep learning ဒီ accuracy score တွေကနောက်ဆုံး100တော့ဘယ်တော့မှဖြစ်မှာတော့မဟုတ်ဘူးသူကအများနဲ့ဟို 99.9999 နေပဲဖြစ်မှာပေါ့နော်ဒါပေမဲ့ဒီaccuracy ကိုတိုးကျင်တယ်ပေါ့နောက်ဆုံးကျွန်တော်တို့ accuracy 96လောက်ရရင်ဒါတော်တော်မဆိုးပေါ့နော်ဒီ90ရလဲကျွန်တော်မဆိုးသေးပါဘူးဒါပေမဲ့accuracy ကိုထပ်တင်ကျင်တယ် okay ထပ်တင်ကျင်တော့ကျွန်တော်ဘာလုပ်မလဲပေါ့မဆရာပြောရတယ်collect more data ဆိုတာကျွန်တော်တို့ဒီ training data တွေ depth data တွေဒီ test data တွေကိုကျွန်တော် data တွေထပ်စုတာပေါ့နော်ဒါမှမဟုတ် collect more diverse training set ကကျတော့ဒီ training set တွေမှာရှိတဲ့ပုံတွေကိုဟိုဒီနောက် position တစ်ခုအနေနဲ့ဆိုကြပါစို့ဒီကြောင်လေးကသူကဒီလှဲနေရပေါ့နော်လှဲနေတဲ့ပုံတွေကျွန်တော်တို့ဒီစောက်ထိုးပုံတွေကျွန်တော်တို့လိုချင်တယ်လို့ဘေးတစ်စောင်းပုံတွေလို့အဲ့မျိုးပုံကကြောင်ကဘယ်ဘက်မှာရှိတာကိုကျွန်တော်ညာဘက်မှာရှိတဲ့ပုံလိုချင်တယ်ပေါ့အဲ့လိုမျိုးပေါ့နော်ဒီ diverse fit training set ကိုကျွန်တော်တို့ထည့်ယူရမယ်တဲ့နောက် idea ကကျတော့ကျွန်တော်ဒီပေါ့နော်ကျွန်တော်ဒီ train မဲ့ဒီ optimization ဒီ algorithm ဥပမာဆို gradient descent ပေါ့နော်သူနဲ့ပေါ့ဒီအချိန်ကြာလေး train ပေါ့နော်ဆိုလိုချင်တာကကျွန်တော် epoch ပေါ့ epoch ဆိုတာကကျတော့ဒီကိုယ့်ရဲ့ model train တဲ့အချိန်မှာဟိုဘယ်နှခါ train လဲကိုပြောတာပေါ့နော်အစဆုံးဘယ်နှခါ train လဲကိုသူကပြောတာပေါ့အဲ့မှာကျွန်တော်က10ခါပဲ train လာတာကိုအခါ20ပြောင်း train လိုက်ပါပေါ့အဲ့လိုမျိုးကိုအဲ့လိုမျိုးခေါ်တာပေါ့နော် train algorithm longer ဆိုတာ epoch များများနဲ့ train ခဲ့တယ်ပြောတာနောက်တစ်ခုကကျတော့ okay ကျွန်တော် optimization ပြောင်းကြည့်မယ်ပေါ့နော် gradient descent မသုံးမဲနဲ့ဒီ optimization သုံးမယ်နောက်တစ်ခုကကျတော့ဒီ bigger network ကို bigger network ဆိုတာကကျတော့ဒီ neuron တွေအများကြီးထည့်မယ် hidden layer တွေအများကြီးထည့်မယ် network ကြီးကို layer တွေအများကြီးနဲ့ထည့်ပြီးတော့ train မယ်လို့ပြောတယ်နောက်တစ်ခုကကျတော့ okay အရင်ဒီ code project ကသေးသေးလေးကိုဟိုမဟာတရားအကြီးကြီးတွေသွားလို့နေမကောင်းဘူးပေါ့နော်အဲ့ဒါကြောင့်ဒီ trying smaller network ပြောင်းသုံးတဲ့ဒါမှမဟုတ်ကျွန်တော်တို့ရဲ့ဒီ regularization နည်းတစ်ခုဖြစ်တယ်ပေါ့နော်ဒီ drop out ကကျွန်တော်တို့ cost 2မှာပြီးသွားပြီပေါ့နော်ကျွန်တော်ပြီးရင်စာမေးကြည့်အောင်မယ်ဒီ course 2တော့အတူလုပ်ခဲ့တဲ့လူတွေဒါတွေကအကုန်လုံးကျွန်တော်ပါပြီးသားတွေပဲ okay drop out လုပ်မယ်ပြီးရင်ကျွန်တော်ဒီ auto regularization အချမ်းအဖြစ်ပေါ့နော်ကိုယ့်ရဲ့ဒီ model accuracy ကောင်းအောင်လုပ်လာတဲ့နည်းပေါ့ဗျာအခုတော့ဒီအဲ့လိုတွေမှတ်ထားပြီပေါ့နောက်တစ်ခုကကျတော့ network architecture ပြောင်းလုပ်မယ်ဥပမာလို့activation function တွေပြောင်းသုံးမယ်ဒီ hidden unit အများကြီးထည့်မယ်ဒါစသဖြင့်ပေါ့နော်ဒါကတော့ဒီကိုယ့်ရဲ့ဒီ accuracy နည်းနေရဆိုတော့ဒါဘယ်လိုမြင့်အောင်လုပ်ရမလဲဆိုတာကိုဆရာပြောရတယ်ပေါ့နော်ဒါပေမဲ့ဒီidea ရွေးတဲ့ချိန်ကျမှလည်းဟိုတေချာလေးရွေးရမယ်ပေါ့ဘာလို့လဲဆိုတော့ဒီဆရာပြောရတယ်တချို့အဖွဲ့ဆိုရင်လည်းသူကဒီသူတို့ရဲ့ data set က accuracy တက်မလာလို့ okay ငါတို့ data အများကြီးထပ်စုလိုက်ရမယ်ဆိုပြီးတော့စုလိုက်တာသူတို့ဘယ်လောက်တောင်ကြာသွားလဲဆို6လကြာသွားတယ်ဒါပေမဲ့အဲ့သူတို့ထပ်စုလိုက်တဲ့ data နဲ့ပြန် train တဲ့အချိန်မှာ accuracy ကမတက်လာဘူးဒါပဲဖြစ်အဲ့တော့ကျွန်တော်ပြောဒီ6လဆိုတဲ့ဒီကတော်တော် waste ဖြစ်သွားတယ်ပေါ့နော်အဲ့တော့ဆိုလို့ချင်တာကအကယ်၍ accuracy တက်မယ်ဆိုလည်းတေချာလေးစဉ်းစားပါတော့ဖေဟာကဘာကိုလိုလဲပေါ့ဒါလုံးနိုင်ရင်ငါ accuracy ကတက်နိုင်ပါမလားအဲ့လိုမျိုးကျွန်တော်တေချာလေးရှာပြီးလုပ်ရမယ်လို့ဆရာပြောရတယ်ပေါ့နော် okay အဲ့တော့ okay ကျွန်တော်drop out အကြောင်းလေးကျွန်တော်နည်းနည်းမေးကြည့်မယ်နော် okay drop out ဆိုတာဘာလဲပေါ့အရင် course 2ကလူတွေချက်လောက်ဒီပေါ့အကြမ်းများပြန်ပြောပေးပါအောင်ခင်ဗျ volunteer တယောက်လောက်volunteer spirit လေးထုတ်ကြမယ် okay ကြည့်မယ်လဲဆိုတော့ volunteer ဘယ်လိုလုပ်မလဲစောင့်ကြည့်ချင်တယ်ပေါ့နော် okay အရင် course ဟောင်းလူများ voice drop out ဒါလေးကိုတော့သိသင့်ပါပြီလို့မြင်ပါတယ်ပေါ့နော် drop out ဆိုတာဘယ်လိုလဲမြင်စီတယ်မြင်လဲ drop out ကို keep pop တို့ဘာလို့မြင်စီတယ်မြင်လာကြလားမသိဘူး anyone ကျွန်တော်ဖြစ်တယ်မှာ okay ကျွန်တော်ပြင်မယ်တဲ့ okay ဒီမှာလည်းကျွန်တော်ဥစားလုပ်မယ်တဲ့ okay ဟုတ်ပြီကျေးဇူးပါမောင်လေး ဟုတ်ကဲ့ဟောလေ drop out ဆိုတာကတော့ကျွန်တော်တို့နားလည်တဲ့လောက်ဆိုရင်တော့လေကျွန်တော်တို့ e-port တွေ train တဲ့အချိန်မှာကျွန်တော်တို့က neuron တွေကို random အနေနဲ့ပိတ်ထားတာပေါ့နော်အဲ့တော့ကျွန်တော်တို့ training process ကလည်းပုံမြန်မယ်ပို့ပြီးတော့လည်းအဆင်ပြေမယ်ဆိုတဲ့သဘောပေါ့ဟုတ်ဆိုကျွန်တော်အမှပြောသလို keep pro လို့ပါတော့ပေါ့နော်ကျွန်တော်များတော့မြင်မှုများတော့ 0.2 probability နဲ့ကျွန်တော်ပိတ်တာများတယ်ပေါ့နော်ကျွန်တော်သိကြတာအဲ့လောက်ပါပဲ
Okay ဟုတ်ပါတယ်မှန်ပါတယ်ဒီ dropout ကတော့ကိုဒီ train တဲ့ချိန်မှာပေါ့နော်ဒီ neuron တွေကိုသူက randomly ဘယ် neuron ဘယ် percent neuron အလုံး100မှာရှိရဆိုဘယ် percent အောင်မဲ့တော့ပဲကျန်တဲ့ percent ကို random cancel လုပ်လိုက်မယ်ပိတ်ထားလိုက်မယ်ပေါ့အဲ့လိုမျိုးပြောပါမယ်အဲ့ဒါဆိုကျွန်တော်တို့ဒီဟာလေဒီ training ကပိုမြန်သွားတယ်ပေါ့ Okay ဒါ dropout ကတော့လွယ်ပါတယ်ဟုတ် Okay now okay ဒါပြီးတော့ကျွန်တော်နောက် video တစ်ခုဆက်ကြည့်အောင်ကို check လို့ကိုပြေဖြိုးဟင်းလို့အဆင်ပြေလားခင်ဗျ ဟုတ်အဆင်ပြေပါတယ်ခင်ဗျ ဟုတ်ကဲ့ပါ Okay okay ကျွန်တော်နောက်တစ်ခုသွားမယ်ဒါနဲ့လေ Alex ရေဟိုလေဟိုအသက်ဟိုအမတွေမပါဘူးဟောမလာသေးဘူးเนาะပါတယ်အမ ပါတယ်စစ်ဟုတ်ပါတယ် ဟော sorry เนาะကျွန်တော်နာမည်မခေါ်လိုက်မိရင်ဟုတ်ကဲ့အဆင်ပြေ Okay ပေါင်းလေးမသိပါဘူးလို့ပြကြမယ်နော်ဒါ MM ဆိုတဲ့ဟာရေပြန်ဆိုယူနေအဲ့အသေးနော်မောင်နော်ဟုတ်အဆင်ပြေလားခင်ဗျအမတို့ အခုနားလည်ပါတယ်ဟုတ် ဟုတ်ကဲ့ပါ Okay အဲ့ဆိုကျွန်တော်နောက်တစ်ခုဆက်သွားမယ်ပေါ့နော်နောက်တစ်ခုက10 minutes ဆိုတော့ကျွန်တော်တို့ခွဲပြီးချိန်မယ်ပေါ့နော်အဲ့တော့ Okay ကိုယ့်ကိုကြည့်ရလို့ရှိရင်ဒီ4 minute နဲ့စက္ကန့်30မှာရက်ထားပေးပါတော့အမှတစ်ဖြတ်ကျွန်တော်တို့အတူ discuss လုပ်မယ်ပြီးရင်ကျန်တဲ့အပိုင်းကိုအတူဆက်ကြည့်ပြီးလုပ်မယ်ခင်ဗျ Okay ကျွန်တော် video စလိုက်တော့မယ် One of the challenges with building machine learning systems is that there's so many things you could try, so many things you could change, including, for example, so many hyperparameters you could tune. One of the things I've noticed about the most effective machine learning people is they're very clear-eyed about what to tune in order to try to achieve what effect. This is a process we call orthogonalization. Let me tell you what I mean. Here's a picture of an old school television with a lot of knobs that you could tune to adjust the picture in various ways. So for these old TV sets, maybe there was one knob to adjust how tall vertically your image is, another knob to adjust how wide it is, maybe another knob to adjust how trapezoidal it is, another knob to adjust how much to move the picture left and right, another one to adjust how much the picture is rotated, and so on. And what TV designers had spent a lot of time doing was to build the circuitry, really often analog circuitry back then, to make sure that each of the knobs had a relatively interpretable function, such as one knob to tune this, one knob to tune this, one knob to tune this, and so on. In contrast, imagine if you had a knob that tuned 0.1 times how tall the image is, plus 0.3 times how wide the image is, minus 1.7 times how trapezoidal the image is, plus 0.8 times the position of the image on the horizontal axis, and so on. If you tune this knob, then the height of the image, the width of the image, how trapezoidal it is, how much it shifts, it all changes all at the same time. If you had a knob like that, it'd be almost impossible to tune the TV so that the picture gets centered in the display area. So in this context, orthogonalization refers to that the TV designers had designed the knobs so that each knob kind of does only one thing, and this makes it much easier to tune the TV so that the picture gets centered where you want it to be. Here's another example of orthogonalization. If you think about learning to drive a car has 3 main controls, which are steering wheel decides how much you go left or right, acceleration, and braking. So these 3 controls, or really one control for steering and another 2 controls for your speed, it makes it relatively interpretable what your different actions through different controls will do to your car. But now imagine if someone were to build a car so that there was a joystick where one axis of the joystick controls 0.3 times your steering angle, minus 0.8 times your speed, and you had a different control that controls 2 times the steering angle plus 0.9 times the speed of your car. In theory, by tuning these 2 knobs, you could get your car to steer the angle and at the speed you want, but it's much harder than if you had just one single control for controlling your steering angle and a separate distinct set of controls for controlling your speed.
So the concept of orthogonalization refers to that if you think of one dimension of what you want to do as controlling your steering angle and another dimension as controlling your speed, then you want one knob to just affect the steering angle as much as possible, and another knob, in the case of the car, is really acceleration and braking that controls your speed. But if you have a control that mixes the two together, like a control like this one, that affects both your steering angle and your speed, something that changes both at the same time, then it becomes much harder to set the car to the speed and angle you want. And by having orthogonal means at 90 degrees to each other. By having orthogonal controls that are ideally aligned with the things you actually want to control, it makes it much easier to tune the knobs you have to tune the steering wheel angle and your accelerator, your braking, to get the car to do what you want. So how does this relate to machine learning? Okay ဟုတ်ကျွန်တော်ဒီမှာတစ်ချက်ဆွေးနွေးကြည့်ရပါ Okay ဟုတ်အမားနှစ်ယောက်ကွက်ကိုကြည်တာလားကျွန်တော်တို့နဲ့အတူကြည်ရလားခင်ဗျာ အတူတူပဲကြည့်လိုက်တယ်ဟုတ် ဟုတ်ကဲ့ဟုတ်အဲ့ဒါဆိုကျွန်တော်မဆောင်တော့เนาะဘောလုံးလည်းအတူတူဟုတ်ကဲ့အဲ့တော့ဒီဆရာအခုပြောရတယ်ဗောဒီ orthogonalization orthogonalization ပေါ့နော်သူကအဘာလဲဗောဒီတော့သူကသူတစ်ခုလုပ်လိုက်တဲ့အချိန်မှာကိုကဒီ effect တစ်ခုနောက်ထပ်ဟိုတံပြန်တက်ရောက်တယ်ဆိုတဲ့သဘောကိုသူကပြောသွားတာဗောအခုတော့အသိရှင်းရှင်းမှရှင်းအောင်မယ်ဒါပေမဲ့ဆရာက example နှစ်ခုနဲ့ပြောရတယ်ဗောနော်ဒီ TV ကိစ္စနဲ့ဒီကားကိစ္စနဲ့ဗော Okay TV ကိစ္စတော့ကျွန်တော်ဒီ example မှာကျွန်တော်နားတဲ့စောက်ကဗောနော် Okay TV ကျွန်တော်ဒီရှေးဟောင်း TV တွေမှာကျွန်တော်ဒီဗောခလုတ်အဲ့လိုကျုံးလောက်ရတယ်ဗျာဒီ radio button လို့ပဲဒါပေမဲ့ तू ကအများကြီးပဲဗောဗျာထားပါတော့ဒီခလုတ်လေးတခုဆိုရင်ကျွန်တော်ဒီဗောဒီ screen ရဲ့ weight ကိုချိန်တာတို့ height ကိုချိန်တာတို့ဟိုအစရှိဖြစ်အဲ့လို knob လေးရှိရပေါ့အဲ့လိုမျိုးဟာပါဆိုကျွန်တော်တို့ကအကယ်ကိုလိုချင်တဲ့ဒီ image အတိုင်းလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီတစ်ခုချင်းစီကိုသွားပြီးချိန်မှရှာရပေါ့နော်အဲ့ဒါဆိုလဲအရင်ဆုံးပေါ့ဒါဒီ weight ကိုအရင်ချိန်မှ weight ချိန်မှ okay ငါဒီမှာ weight ကအပြည့်ပေါ်သွားပြီဆိုရင်နောက်ထပ်တစ်ခုထပ်ချိန်ပေါ့နော်နောက်တစ်ခုဒီ rotate လုပ်တာတွေပါရတာဆက်ချိန်တာပေါ့နော်ကဲအဲ့လိုမျိုးမဟုတ်ဘဲနဲ့ဒီ TV လောက်ခဲ့တဲ့ designer တွေအဲ့လိုမျိုးခလုတ်တစ်ခုပဲထားရမယ်အဲ့ခလုတ်ကဒီအကုန်လုံးအတွက်ကိုဘတ်စုံချိန်နေတယ်ပေါ့ဒါပေမဲ့ဘတ်စုံချိန်နေတဲ့အချိန်မှာကျွန်တော်တို့ weight ကိုကျတော့ 0.1 ပဲချိန်ပေးမယ်ဒါကိုကျတော့ 0.3 ပဲချိန်ပေးမယ်ဒါကိုကျတော့ -1.7 ပဲချိန်အစားရှိတယ်ပေါ့အဲ့လိုမျိုးခလုတ်တစ်ခုတည်းကလုပ်ခဲ့လိုက်ကျွန်တော်တို့လိုချင်တဲ့ဟာကိုဟိုရမှာမဟုတ်တော့ဘူးเนาะအဲ့ဒါကြောင့်ဆိုဒီခလုတ်လေးတစ်ခုဟိုပြောင်းလိုက်တာနဲ့ဒီ weight ကသူ weight နဲ့သက်ဆိုင်တဲ့ဟာပဲပြောင်းသွားတယ်ပေါ့အဲ့ဒါ orthogonalization ပြောတာပေါ့နော်ကိုကဒီတစ်ခုလုပ်လိုက်လို့နောက်ဒီ effect တစ်ခုပဲပြန်တက်ရောက်တယ်ဆိုတာ orthogonalization ကိုသူဆရာပြောသွားတယ်ပေါ့နော်okay ပြီးတော့နောက်တစ်ခုကကျွန်တော်ဒီကား example ပေါ့ကား example ဆိုကျွန်တော်ဒီ main function နေနဲ့ကျွန်တော်steering ရှိမယ်brake လုပ်တဲ့ဒီပေါ့ acceleration လုပ်တာရှိမယ် brake ရှိမယ်ပေါ့နော်ဒါလည်းအဲ့လိုပဲပေါ့အဲ့သုံးခုလုံးတစ်ပြိုင်နက်ထိန်းချုပ်တဲ့ cloud တစ်ခုဆိုပြီးတော့အမျိုးထားတိုင်းနော်ကားပေါင်းအားလုံးကဟိုအချိန်လဲကောက် short လို့မရဘာမှလုပ်လို့မရဖြစ်သွားလိမ့်မယ်ပေါ့နော်အဲအကြောင်းသူတက်ဆိုင်ရဒီမှာဆိုသူ knob ပဲဆိုကြပါဆိုပေါ့နော်ဒါဆို steering ပဲလှည့်လိုက်တာနဲ့ car direction သူ car direction သက်ဆိုင်တာပဲပြောင်းသွားတယ်တခြားဘာမှမပြောင်းသွားဘူး lever နှိပ်လဲအချိန်တက်လာမယ် brake ဆိုလဲ brake ပဲသူသက်ဆိုင်ရာတွေလုပ်ပေးတဲ့အတွက်ဒီကားမောင်းတာအဆင်ပြေပေါ့ဒါလည်းဒီ orthogonalization ရဲ့ဒီ definition ပဲပေါ့နော်ဒီ steering ပဲလှည့်လို့ကားကဒီတော့ direction ပြောင်းနေဆိုတာသူ steering ပဲလှည့်လို့ effect တစ်ခုပဲဒါလည်းဒါ orthogonalization ပေါ့ဒါကဒီဒါ machine learning နဲ့သက်ဆိုင်တာတော့နောက်ဗီဒီယိုအပိုင်းမှာပြောရမယ်အခုကတော့ဒီပေါ့ဒီတခြား machine learning နဲ့သက်ဆိုင်တဲ့ဟာလေးပြောရတယ်ပေါ့ okay ပြီးတော့ဒီသင်္ချာမှာဆိုရင်တော့ဒီ orthogonal ကိုဒီပြောချင်တာဒီပေါ့90 degree to each other ဒီမှာဆိုကျွန်တော် x နဲ့ y ဝင်ရရှိပါတော့ဒါဆို x ဆိုသူ့အတူဒီ y နဲ့ဒီ90 degree မျိုးတက်ရောက်နေလို့ဆရာဒီ graph တွေနဲ့လည်းရှင်းပြီးတော့ပြောပါတယ် okay ဟုတ်ဒါကဒီပဲဒီမှာတော့ဟိုရမ်းရှင်းပါတယ်ဆရာပြောတာကျွန်တော်နောက်ဗီဒီယိုပိုင်းနဲ့ဆက်ကြည့်မယ် For supervised learning, so how does this relate to machine learning?
For a supervised learning system to do well, you usually need to tune the knobs of your system to make sure that 4 things hold true. First is that you usually have to make sure that you're at least doing well on the training set. So performance on the training set needs to pass some acceptability threshold. For some applications, this might mean doing comparably to human level performance. But this will depend on your application. And we'll talk more about comparing to human level performance next week. But after doing well on the training set, you then hope that this leads to also doing well on the dev set. And you then hope that this also does well on the test set. And finally, you hope that doing well on the test set on the cost function results in your system performing in the real world. So you hope that this results in, happy cat picture app users, for example. So to relate back to the TV tuning example, if the picture of your TV was either too wide or too narrow, you wanted one knob to tune in order to adjust that. You don't want to have to carefully adjust 5 different knobs, which will also affect different things. You want one knob to just affect the width of your TV image. So in a similar way, if your algorithm is not fitting the training set well on the cost function, you want, one knob. Yes, that's my attempt to draw a knob, or maybe one specific set of knobs that you can use to make sure you can tune your algorithm to make it fit well on the training set. So the knobs you use to tune this are, you might train a bigger network, or you might switch to a better optimization algorithm, like the Adam optimization algorithm, and so on. And there's some other options we'll discuss later this week and next week. In contrast, if you find that the algorithm is not fitting the dev set well, then there's a separate set of knobs. I guess that's my not very artistic rendering of another knob. You want to have a distinct set of knobs to try. So, for example, if your algorithm is not doing well on the dev set, it's doing well on the training set but not on the dev set, then you have a set of knobs around regularization that you could use to try to make it satisfy the second criteria. So the analogy is now that you've tuned the width of your TV set, if the height of the image isn't quite right, then you want a different knob in order to tune the height of the TV image. And you want to be able to do this, hopefully without affecting the width of your TV image too much. And getting a bigger training set would be another knob you could use that helps your learning algorithm generalize better to the dev set. Now, having adjusted, the width and height of your TV image, well, what if it doesn't meet the third criteria? What if you do well on the dev set but not on the test set? If that happens, then the knob you tune is you probably want to get a bigger dev set, because if it does well on the dev set but not on the test set, it probably means you've overtuned your dev set. You need to go back and find a bigger dev set. And finally, if it does well on the test set, but it isn't delivering to you a happy cat picture app user, then what that means is that you want to go back and change either the dev set or the cost function. Because if doing well on the test set according to some cost function doesn't correspond to your algorithm doing what you needed to do in the real world, then it means that either your dev test set distribution isn't set correctly or your cost function isn't measuring the right thing. I know I'm going over these examples quite quickly, but we'll go much more into detail on these specific knobs later this week and next week. So if you aren't following all the details right now, don't worry about it. But I want to give you a sense of this orthogonalization process, that you want to be very clear about which of these maybe 4 issues, the different things you could tune, are trying to address. And when I train a neural network, I tend not to use early stopping. It's not a bad technique. Quite a lot of people do it, but I personally find early stopping difficult to think about, because this is a knob that simultaneously affects how well you fit the training set, because if you stop early, you fit the training set less well, but it also simultaneously is often done to improve your dev set performance. So this is one knob that is less orthogonalized, because it simultaneously affects 2 things. It's like a knob that simultaneously affects both the width and the height of your TV image.
And it doesn't mean it's a bad knob to use. You could use it if you want, but when you have more orthogonalized controls, such as these other ones that I'm writing down here, then it just makes the process of tuning your network much easier. So I hope that gives you a sense of what orthogonalization means. Just like when you look at the TV image, it's nice if you can say, oh, my TV image is too wide, so I'm going to tune this knob, or it's too tall, so I'm going to tune that knob, or it's too trapezoidal, so I'm going to have to tune that knob. In machine learning, it's nice if you can look at your system and say, oh, this piece of it is wrong. Like it's not doing on the training set, it's not doing on the depth set, it's not doing on the test set, or it's doing on the test set, but just not in the real world. But figure out exactly what's wrong and then have exactly one knob or a specific set of knobs that helps you just solve that problem that is limiting the performance of the machine learning system. So what we're going to do this week and next week is go through how to diagnose what exactly is the bottleneck to your system's performance, as well as identify the specific set of knobs you could use to tune your system to improve that aspect of its performance. So let's start going more into the details of this process. Okay. I knowကျွန်တော်စီဟာ update မှဖြစ်လို့တပ်ပုံနေတာ Okay အဲ့တော့ဒီ machine learning နဲ့သက်ဆိုင်တဲ့ချိန်မှာဒီ orthogonalization ကဘယ်လိုသက်ဆိုင်လဲပေါ့နော်အဲ့တော့ဆရာဥပမာဒီ supervised learning ဒီ project တစ်ခုပဲဆိုကြပါစို့အဲ့တော့ okay supervised learning အဲ့ချက်တော့တရားလောက် volunteer လုပ်ပြီးပြောပြပေးပါဦးရတယ်အရင် team မဟုတ်တော့ဒီ general လောက်ပဲ in general လောက်ပဲ Okay volunteer လေးလုပ်ကြမယ်အဲ့လက်ဆရာ volunteer လေးချိန်မှာအတမ်းပြန်ထပ်ပေးတယ်ပေါ့နော် Okay okay ကဲမောင်လေးကြောက်သူပြောရဆိုတော့နောက်တစ်ယောက်လောက်ပါအောင်လို့မောင်လေးဝီရန်တို့ဘာလို့ပါ volunteer မလုပ်ချင်အောင်လား voice supervised learning ဒီဟာလုံးဝသိနေပြီနော်အဲ့လက်စနဲ့ course တွေ3 5ခုတက်ပြီးတဲ့မောင်လေးတို့ညီမလေးတို့ကဒီဟာလုံးဝ by height ရတက်နေပြီညီမရင်ထူးတို့ညီမမီဆိုးတို့ညီမမေချမ်းမြေတို့တရားလောက် volunteer ဘယ်လိုလုပ်ချင်လဲကျွန်တော်ပြောမယ်လေခုနတယောက်ကြလိုက်တယ် Okay okay ဒီလည်းမသိ ကျွန်တော်ပြောရင် Okay မောင်လေးတတ်ထောင်ပြောမယ် supervised learning ဆိုတာကကျတော့သူတို့ရဲ့ကိုဒီ model မှာ train မဲ့training set တွေ data တွေကိုကြိုတင်ပြီးတော့ level တက်ထားပြီးတော့မှ train တဲ့နေရာမှာသုံးတာပေါ့နော်အဲ့လိုပုံစံမျိုး supervised learning လို့ခေါ်တယ်အဲ့လိုပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ပါတယ်ဒါဟိုဒါတကယ်အဲ့အနှစ်ပါပဲတကယ်လည်းအဲ့လိုပဲဟို supervised learning ဆိုတာ तू က level ရှိရပေါ့ဒီဘယ်ကျွန်တော်တို့ data set တွေရှိတဲ့ပုံမှာဘယ် data set ဆိုရင်ဒါကြောင်းပုံနဲ့ဘယ် data set ဆိုခွေးပုံအဲ့လိုမျိုးဒီဟို level ရှိတဲ့ဟာကိုဒါ supervised ပေါ့နော်ဒီ level မရှိ unsupervised ပေါ့ဒါ in general နီးပေါ့နော် okay အဲ့ဒါ supervised learning မှာကျွန်တော်တို့ဒီသူ့မှာလည်းဒီ knob လေးရှိရပေါ့နော်ခလုတ်လေးရှိပါမှာသူကခလုတ်လေးခုရှိရပေါ့နော်ပထမဆုံးကကျတော့ fit training set well on cost function ဆိုတော့ဒီကိုသုံးတဲ့ဒီပေါ့ cost function ပေါ့မူတည်ပေါ့နော်ဒီ training set မှာtraining set ကနေပြီးတော့ဒီ accuracy ဘယ်လောက်ရလဲပေါ့နော်အဲ့ accuracy ကိုသူအရင်ကြည့်ပေါ့နော်ဆိုလိုချင်တာက training set ကရတဲ့ accuracy ကိုကြည့်ရမယ်okay အဲ့မှာဒီ cost function ပြောရမှာနော်cost function နဲ့တစ်ယောက်လောက်ဒါလည်းလုံးဝ basic ပါပဲ cost function ဆိုတာ okay ကဲမနေ့ကလည်းဆရာဇော်မင်းရဲ့ reading section မှာပြောသွားတယ်ပေါ့နော် cost function နဲ့ပတ်သက်တဲ့ဟာလေးကိုလေလို့ဆိုတော့ဒီ cost 2မှာလည်းတော်တော်လေးပြောသွားတယ်ပေါ့ cost function နဲ့ပတ်သက်တာ okay တယောက်လောက်ရှိုင်းမဲ့ချိန်လေးရောက်ပြီเนาะဒါကိုယ့်ရဲ့လုံးဝအုံနောက်ကကိုလေးအုံနောက်ကဘာတွေမှတ်ထားလဲဆိုတာလေးပြန်သုံးချမယ်ချိန်လေးရောက်ပြီเนาะကိုယ့်ကိုဟာငါလည်းလေးသိပါလားဆိုတာဒီလုပ်ရမယ်ချိန်ရောက်နေပေါ့နော်ဟိုပါဘေးတယောက်လောက်ပြောပြလူတွေမပြောနေတယ်ပေါ့နော်မပြောရလူအစ်စ်လေးတွေဦးစားပေးရအောင် okay အဲ့လက်စာနာမည်ခေါ်ပါမယ်အားလုံးနေနေကြရဆိုတော့ညီမမီဆိုပြောမယ် cost function ကိုဘယ်လိုနားလဲHello ညီမပြောဖို့အဆင်ပြေလား Hello cost function ဟုတ်ပြီရဲ့ cost function ကကြတော့ဒီဟိုဘောနော်ပထမဒီ training set တွေကိုသူက forward propagation လုပ်တယ်အဲ့ဒါနေပြီးတော့သူက loss function တွက်တယ် loss function တွက်ပြီးတော့မှအဲ့ training set တွေအားလုံးရဲ့သူက cost function ကိုပြန်တွက်တာ cost function မှာလည်းဆိုအဓိကတွက်ချင်တာဘာကိုသိချင်လို့တွက်နေရလဲ cost function
ဘာအဓိကသိချင်လို့တွက်နေရလဲဆိုတော့ cost function မှာလေ သူကgradient တက်ချင်တော့weight တွေပြန်ပြီးတော့လုပ်ချင်တော့ update လုပ်ချင်တော့ ဟုတ်ပြီအဲ့ update ဘလား update လုပ်လို့လိုအပ်တဲ့ဟာအဲ့လိုအဲ့ဒီမှာအဲ့ဒါဒုတိယ step ဖြစ်သွားပြီပေါ့နော်အဲ့မတိုင်ကလေးတစ်ခုရှိတယ်ဘာအတွက်သုံးတာလဲပေါ့လဲသိချင်တာဘာကြောင့်ဘာအတွက်ဒီ cost function တက်သုံးနေရလဲထပ်တွက်တာ cost function ဘာလဲ sorry ပါ ဒီတွင်စကောင်းလုပ်တာဆိုသိချင်ဟုတ်တယ်သူအဲ့ဒါဘယ်လောက်ဖြစ်နေလဲပေါ့နော်အဲ့ဒါဘယ်လောက်များနေလဲခါကောင်းလားမကောင်းလားအဲ့ဒါလေးသိချင်တော့ပေါ့နော် cost function တက်တယ်ဟုတ်ကဲ့မောင်လေး Brian စိတ်လို့ရပြီနော် ဟုတ်ကဲ့အဲ့တော့ okay cost function ကြောင့်လည်းသိရောပြီကျွန်တော် training set လည်းသိရောပြီနောက်ပြီးတစ်ခုကျွန်တော်သိတာခဏလေးညီလေးဟိုလေအစ်ငယ်ရောပြောပါလားအသက်ဆိုတော့တိတ်မမေးသေးဘူးပေါ့နော်နည်းနည်းမဟုတ်သူတို့ဟိုဘယ်ထိနားလေဟိုလိုက်နိုင်တာကိုသိချင်တော့အဲ့ဆိုင်ဟုတ်ကဲ့ဟုတ် hello အမတန်နေတူရနော် cost function ကိုတိတ်ပြီးနားမလည်နိုင်ဘူးရှင်ဟိုsupervise land နေအမတို့ညီမတို့ဒီဥစ္စာမတက်ခင်ကိုယ့်ကိုဟိုဘယ်ဥစ္စာထိဘယ်ထိလေ့လာပို့ရတာမလဲ machine learning info တော့ပဲနည်းနည်းနားလည်လိုက် supervisor ဆိုတာကလည်းအဲ့လိုမျိုးလောက်ပဲနားလည်ရ cost function ဘာလို့ဖြစ်တာအားနားမလည်သေးဘူးကြားလားဟုတ်ကဲ့ကြားပါတယ်ဟုတ်နောက် MMM နော်အမကြတော့လေအဲ့ဟိုလေ machine learning နဲ့ပတ်သက်ပြီးတော့အဲ့ဟို Facebook ကနေပဲအဲ့လိုအဲ့ group တွေပါတယ်ဝင်ဖတ်တာမလောက်ပဲရှိသေးတယ်အရင်တော့နားမလဲသေးဟုတ်ကဲ့ဟိုcheck ကို check ဟုတ်ကဲ့ကျွန်တော်ကျတော့ cost function အကြောင်းတော့ကျေပြန့်တော့မသိပါတော့ဒီတိုင်းတာမန်အားဖြင့်တော့သိ cost function ဟုတ်ကဲ့ဟုတ် okay ဟုတ်ကိုဖြေပြောဟဲ့ကိုဖြေပြောတော့သိပါတယ်ကျွန်တော်တော်တော်လေးရှင်းနေတော့ပါပြီကျွန်တော်အကိုတက်နည်းနည်းပြန်ရှင်းမလားရှင်းမြင်လားကိုတက်ရင်းတစ်ခုလေးလေအားလုံးလည်းရင်းနှီးသွားအောင်လို့လေကိုတက်ဟုတ်ကဲ့နည်းနည်းဟိုပြောလိုက်မယ်နော်ဟိုဘယ် cost function နောက်တစ်ခုကပြောတာ supervise learning ကိုသိကြတာမသိဘူးအသစ်တွေကိုမေးရနော်အဟောင်းတွေကတော့ကျွမ်းနေဟုတ်ကဲ့ supervise learning ကတော့သိပါကြားဘူးလားလောက်ပဲရှင်ကြားဘူးရတာပဲရှိရယ်ဒီထဲမှာကိုပြပြောဟင်းကဟိုတော်တော်လေးလာပြီလားဟောလေးလာတော့မဟုတ်ဘူးဒါပေမဲ့ဒီလိုရှင်းတော့ရင်းနှီးနေတာဟုတ်အဲ့ဆိုကျွန်တော်အများကြီးပြန်ပြီးရှင်းလာမယ်နော်နောက်မဆိုကျွန်တော်ဒီလာဟိုဒီကောင်နှစ်ပတ်တည်းဆိုတော့ဒီချာလုံးလို့ဆိုရင်ရတော့တပတ်နှစ်ပတ်နဲ့ပေါ့သူပြောတယ်နှစ်ပတ်နဲ့တကယ်ပြီးသွားနိုင်တယ်ဒီကရှိတယ်အဲ့ဒါကြတော့ဟိုဒီချာမတည်ဘဲနဲ့ဟာကြတော့အလားတက်ဖြစ်တော့မှာဆိုတော့နည်းနည်းလေးပြန်ပြီးနှွေးလာမယ်နော်အဲ့ဆိုရင်Alex အခု whiteboard share လာပြီနော်ကဲပါကို share လိုက်နော်ရတယ်ကျွန်တော်တို့က cost function နဲ့ supervise learning နဲ့ပြောခဲ့ပထမဆုံး cost function ကိုပြောပြပါတော့ကျွန်တော်တို့ cost function ဘာလို့တွက်လဲဆိုတော့ဟို data တွေမှာကဟိုကျွန်တော် machine learning ဆိုတာကဟိုလူတို့လုပ်တဲ့ပုံစံကိုmachine တွေကလိုက်ပြီးလုပ်နိုင်အောင်လို့လေ့လာတာပေါ့နော်ဆိုတော့ခါကျတော့ကျွန်တော်တို့ real data ကကျွန်တော်ဒီလိုရှိမယ်real data ဆိုကျွန်တော်တို့ဥပမာနဲ့ပြောမယ်ဆိုဒေါ်လာဈေးဆိုတော့ဒီဥစ္စာဒီဥစ္စာကကြတော့exchange rate ပေါ့ MMT တဲ့ပေါ့ဆိုလို့ရှိရင်ဒီမှာဆိုဒါ1400ဆိုလို့ရှိရင်ကျေတော့တက်လာပေါ့ဆိုတော့အဲ့နောက်ရက်ဒီမှာဆိုတက်ဖို့အလားလာရှိတော့တကယ် real လိုက်ကတော့တက်လိုက်ကြတယ်ပေါ့နော်hello ကြားပြီလားဟုတ်ကဲ့ကြားပါဘူးOkay အဲ့တော့ real life မှာဆိုလို့ရှိရင်ကျွန်တော်တို့က data တွေကဟိုတစ်ဆက်တည်းမရှိဘူးเนาะအဲ့တော့အဆက်တည်ရှိမယ်အဲ့ကြောင့်ကျွန်တော်က regression ဆိုတဲ့ line တစ် line ကိုဆွဲတယ် regression နဲ့ရိုးရိုး line နဲ့ရိုးဒီ line နဲ့ခွာတာကြတော့ရိုးရိုး line ကသင်္ချာမပါတဲ့ရိုးရိုး line ကအဆက်20ကိုလုံးဝခွက်တီးဖြတ်သွားတာဖြတ်သွားတာ regression ကကြတော့အဲ့အဆက်တီအားလုံးအတွက်အနည်းဆက်ဆုံးဖြတ်သွားတာဥပမာသူကအဆက်20ကိုပဲဦးစားပေးပြီးဖြတ်မယ်ဆိုလို့ရှိရင်ကျတော့တခြားအဆက်ကိုမဖြတ်တော့ဘူးပေါ့ဒါဆိုဒီဆက်တွေတော့ကြာဝေးသွားပြန်ပေါ့အဲကြောင့်သူကအဆက်အားလုံးကိုအဆင်ပြေအောင်လို့အနည်းဆက်ဆုံးဟိုသူသွားတဲ့ line ကို regression လို့ခေါ်တယ်ဒီ linear regression လို့ခေါ်တယ်အဲ့မှာကျွန်တော်တို့က
ဘာကိုကြည့်ရတယ်လဲဆိုတော့ကျွန်တော် regression line နဲ့တကယ် data နဲ့ကွာခြားချက်လေးတွေကို loss လို့မြင်ကျင်ရတယ် loss ဆိုတော့ဆုံးရှုံးတယ်တော့အစိမ့်သက်ဆိုချင်ဘာမှမပြောတကယ်တော့ loss ဆိုတာ cost လို့လည်းပြောရတယ် loss လို့လည်းပြောတယ်ဒါပေမဲ့ကိုတို့ခံမှန်းထားတဲ့ predict လုပ်ထားတဲ့တန်ဖိုးနဲ့ real data နဲ့ different ကို cost လို့ပြောတယ် loss လို့ပြောတယ်အဲ calculation ကတော့ statistic မှာပါတယ် least square ဆိုပြီးတော့ဥပမာဆိုကြပါစို့ real data က y ကျွန်တော်တို့ခံမှန်းထားတာ x ဆိုလို့ရှိရင်အဲ့ဒါကိုအထက်တင်ပြီးတော့ summarize လုပ်ထားတာဒီဥစ္စာကိုကျွန်တော်နောက်ပိုင်းကျလို့ရှိရင်ဖြည်းဖြည်းချင်းတေချာလေးရှိတာဘာဖြစ်လို့ square တင်ရလဲ why ဘာကြောင့်တင်လာလဲဆိုတော့လောလောဆယ်ခဏလေးမှတ်ထားနှစ်ထပ်တင်ထားပြီးတော့ပေါင်းလိုက်လို့ရ value ကိုကျွန်တော်တို့က loss ဆိုပြီးတော့ခေါ်တယ်ပေါ့အဲ့တော့ loss တန်ဖိုးကဘယ်နေရာမှာအနည်းဆုံးဖြစ်လဲဆိုတော့အမှတ်ဒီတော်တော်များများကိုပြေသွားစေလို့ရှိရင်သူကအနည်းဆုံးဖြစ်တယ်ဥပမာဒီအပေါ်ဘက် graph မှာဆိုလို့ရှိရင်ကျွန်တော်ဒီလို graph နည်းအောင်တစ်ချောင်းဆွဲလိုက်လို့ရှိရင်သိကြတယ်သူဒီဘာဖြစ်လဲဆိုတော့ loss တော်တော်များတယ်ပေါ့နော်ဒီကနေဒီထိအောင်ရှိတယ်အဆက်တိုင်းတော့ လိုက်တွက်ရတာနော်တစ်ဆက်တည်းမဟုတ်ရှိသမျှအဆက်တစ်ထောင်အဆက်တစ်ထောင်အကုန်လိုက်တွက်တာဒီမှာ loss တော်တော်များတာဒါသိတာပေါ့နော်ကျွန်တော်နောက်ထပ်နည်းနည်းလေး map ပြီးဆွဲတယ်သိကြတယ် loss ကျလာပြီနောက်ဆုံးဒီကိုဖြတ်သွားပြီဆိုလို့ရှိရင် loss ကအနည်းဆုံးပဲဒါပေမဲ့လူတွေကမသိသေးဘူးဆက်သွားတယ်ပြန်အဲ့ဆိုလို့ရှိရင်ပြန်ခွာသွားပြန်ပြီလေဒါဆိုရင် loss ကပြန်တက်လာပြန်ရောဒီလိုဆို loss တွေပြန်တက်လာပြန်ရောဆိုတော့ the best solution ဖြစ်တဲ့ဒီ line ကိုရှာနေတာကျွန်တော်ကအဲ့ဒါဘယ်လိုရှာလဲဆိုတော့ကျွန်တော်က loss function ကိုရှာတယ်ပြီးတော့ graph ဆွဲပြီးတော့ရှာတယ်ဒီဥစ္စာကခဏမသိသေးလို့ခဏမေးတာပေါ့နော်ဆိုတော့နောက်ပြန်ပြောပြမယ်ပေါ့ဆိုတော့သဘောကအဲ့လိုမျိုးနည်းနဲ့အကောင်းဆုံး line ကိုရှာတယ်အဲ့ဒါကိုloss function နဲ့တုံးပြီးတော့ရှာတယ်နောက်တစ်ခုကကျတော့ supervised learning နဲ့ကျွန်တော်ဒီ learning မှာပေါ့နော် machine learning မှာအဓိက3မျိုးရှိတယ်တဲ့ supervised learning နောက်ပြီးတော့ UL ဆိုတဲ့ unsupervised learning နောက်ပြီးတော့ RL ဆိုတဲ့ reinforcement learning ဆိုတဲ့အဓိက3မျိုးရှိရပါ supervised learning ကကြတော့ဗာလဲဆိုတော့ကျွန်တော်တို့က input data ကိုလည်းပေးတယ် output data ကိုလည်းပေးတယ် input data မြောက်များအများကြီးပေးလိုက်တယ် output data လည်းအများကြီးပေးလိုက်တယ်အဲ့လိုနည်းနဲ့ပေးလိုက်ပြီးတော့ဒီ machine ကိုသူ့ကိုတဖြည်းဖြည်းနဲ့သူ့ကိုမှန်းဆထားပြီးဆိုလို့မှန်းဆကြအောင်လုပ်ပြီးတော့သူကအဖြေထုတ်တတ်ပြီဆိုလို့ရှိရင်ဒါ supervised learning အကိုအတန်ပြတ်သွားပြီနော်ဒီကတော့ဟုတ်တယ်ဟုတ်တယ်ပြောက်သွားတယ်ဒီလားတော်လေး9မိနစ်လောက်ပြောက်သွားတယ်အဲ့ကျွန်တော် line ချင်းလိုက်မှာနော် internet ကြာနေခဏနော်ခဏဆော့ဟုတ်ကဲ့ပါပြပြဿနာမရှိဒီဟာလေးတော့အရင်သုံးဝင်တယ်ပေါ့နော်ဒီဟာကသူတို့ learning paradigm လို့လည်းခေါ်တယ်ပေါ့နော်ဒီကိုယ့်ရဲ့ဒီ data ပေါ်မူတည်ပြီးတော့ကိုက data လည်းဒီပေါ့နော်ကိုဖြစ်ကိုဘယ်လိုဟာမျိုးလုပ်ချင်တယ်ပေါ့နော်တကယ်လို့တောင်သားကတ်လာလို့ဆုံးဖြတ်နေတဲ့ဟာမျိုးဆိုရင်ကိုယ်မှာ label data ရှိတဲ့ဟာမျိုးဆိုရင်ဒါကသူ supervise လို့ခေါ်တယ်ပေါ့နော်အဲ့လိုမျိုးပဲမဟုတ်ပဲတခြားပေါ့နော် class sharing problem ပုံစံမျိုးလေးပေါ့နော်ငါ့ကိုနေ app တက်စုပေးငါဒါမှမဟုတ်လည်းငါ့ကိုတခြားပေါ့နော်လိမ္မော်သီးတက်စုပေးအဲ့လိုမျိုးစုခိုင်းတာပေါ့နော်ငါ့ကိုတို့ similar တူနော်တို့ရှာပေးရှာပြီးတော့ငါ့ကိုစုပေးအဲ့လိုမျိုးဆိုတာသူအဖြစ်မှန်ကိုမပြောတာကွာမပြောတာပဲနဲ့သူ့ကိုလုပ်ခိုင်းတဲ့ဟာမျိုးကြ unsupervised ပေါ့နော် supervise ဆိုတဲ့ဒီ supervisation ကိုသိချင်မြင်ကြမယ်ထင်တာပဲလုံးဝကိုယ်ကကြည့်ချက်ပြီးတော့ပြောတဲ့ပုံစံမျိုးပေါ့နော်ကိုယ်ကမြင်တော့ကြည့်ပြီးတော့ဒါလို့ဒါမားတယ်မဟုတ်ဘူးနေလို့ဒါမားတယ်ပြန်ပြင်အဲ့လိုမျိုးပြောတဲ့သဘောတရားပို့ဆန်တယ်ပေါ့နော်super ကြတော့ okay ညနေကျတော့လုပ်ပေါ့နော်နောက်ဆုံးအဖြစ်ပဲငါစိတ်ဝင်စားနေကိုလိုလေးလုပ်လိုက်ဒီလိုလုပ်လိုက်နေစင်တူရိုးမလေးနေ live စုတာမျိုးပဲဖြစ်ပေါ့နော်အဲ့လိုမျိုးဖြည့်ရှင်းနေတဲ့ပုံစံမျိုးလေးပေါ့နော်ငါတို့အရင်တော့တေချာလေးစစ်စစ်မနေတော့ဘူးပေါ့နော်တွတ်ထားပေးလိုက်မယ်နေ့ကနေကြည့်လို့အဲ့လိုမျိုးလေးပေါ့ဒါက community အထာလေးမြင်အောင်လည်းပြောပြတဲ့ပုံစံမျိုးလေးပေါ့နော် supervise ဆိုတာသိတဲ့အတိုင်းပဲကွာလုံးဝတေးချာလေးအသေးလိုင်း live ကြည့်တဲ့ပုံစံမျိုးပေါ့နော်တေးချာလေး okay ဒီလောက်တာမားနေပြီလို့ဆိုတော့ငါဘယ်လောက်ကမားနေပြီအဲ့လိုဆိုတော့ဘယ်လောက်မားနေပြီအဲ့ဆိုတော့အဲ့လိုလောက်တာမားနေနောက်တစ်ခုပြန်လို့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတေးချာလေး supervise လုပ်ပြီးပုံစံမျိုးလေးပေါ့နော်ဟုတ်ကိုတက်အဆင်ပြေပြီလားကိုတက်ဟုတ်ရပါပြီကဲအဲ့တော့ဒီဥစ္စာကတော့ဒီဥစ္စာ supervised learning ဆိုတော့ကျွန်တော်တို့က input လည်းပေးတယ် output လည်းပေးတယ်နော်တွက်တာကွန်ပျူတာဘယ်လိုမျိုးလမ်းတော့ဟောဆိုတာလူတိုင်းစိတ်ဝင်စားကြပါပဲနော်အဲ့ဒီဥစ္စာကျွန်တော်နောက်ပိုင်းကျလို့ရှိရင်ရှင်းပြပါကွန်ပျူတာဘယ်လိုလမ်းတော့လဲပေါ့အဓိကကျွန်တော်တို့စလေ့လာတာကပထမဆုံးမသိတော့နောက်ထပ်ဆက်မေးပေါ်ပါလဲဆိုတော့
ဟုတ်ပြီ HD1 နေထည့်ပြီးဟုတ်တယ်သူက learn လုပ်တယ်ဆိုတော့သူက live မြန်ရှိနေတော့เนาะအသိဉာဏ်နဲ့ရှိနေတော့ပေါ့တကယ်အသိဉာဏ်ရှိတာမဟုတ်ဘူးကျွန်တော်သင်ချာ equation တွေတော့သုံးချပြီးတော့သူ learn လုပ်တကယ်သူလုပ်တာဆိုတော့အဲ့ဒီအပိုင်းကဒီပြောလို့ရတယ်ဟိုနောက်ပိုင်းပြန်ပြောပြမယ်ကျွန်တော်အကြမ်းမျိုးဒီလိုပဲမှတ်ထားပြီးပါเนาะဒီ supervised learning ဆိုလို့ရှိရင်ကျွန်တော် input ပေးတယ် output ပေးတယ်အဲ့လိုမျိုးမြောက်များစွာပေးတဲ့အချိန်မှာဆိုရင်ကွန်ပျူတာကနည်းနည်းလေးလုပ်ပြဆိုတော့သူနေသားကြလာနေသားကြဆိုသူလည်းခံမှန်းတယ်ပါsupervised learning ကကျတော့အဓိကတော့ဘယ်နေရာမှာသုံးလဲဆိုတော့supervised learning ဟိုဒီမျိုးမျိုးကတော့အဟောင်းတွေပေါ့နော်အဟောင်းတွေကသင်ဘူးလား cluster ကြီးလို့ဖြစ် intro လောက်တော့အဲ့လိုသင်ဘူးလေဒီကပါလဲဆိုမျိုးလုံးနဲ့ပုံလောက်ပေါ့ဘယ်လိုတော့တေချာတော့မလိုက်စားဘူးဟုတ်ကဲ့ဒီ input ရှိတယ်အဲ့မှာတော့ output မပါဘူးလို့ပါအဲ့လိုမျိုးသိဆိုပါမယ်ဟုတ်အဲ့တော့ unsupervised learning ကသူကဘာဖြစ်လဲဆိုတော့ဟိုနောက်တစ်တရက်ခေါ်လိုက်မယ် whiteboard တီးရ unsupervised learning ကဘာဖြစ်လဲဆိုတော့သူက cluster ဆိုတာဘာတွေပဲအဲ့ဆိုတာအဲ့လိုအစုတွေခွဲထားတာကိုပြောချင်အစုတွေစုထားတာပေါ့ဟုတ်တယ်အဲ့တော့ unsupervised learning အကိုတို့က input ပဲပေးတယ် input ပဲပေးတယ် output ကိုမပေးဘူး input ပဲပေးတယ်ဘယ်လိုဖြစ်စေချင်လဲဆိုတာကိုမပေးဘူးသဘောကသူ့ဘယ်နေရာမှာပဲသုံးလို့ရလဲဆိုတော့ output ကိုမပေးဘူးသူ့ဘယ်လိုနေရာမှာပဲသုံးလဲဆိုတော့ group ခွဲနေရာမှာပဲသုံးလို့ရတယ် group ခွဲဆိုတာဥပမာကအခုဆိုလို့ရှိရင်ဟိုဒီနေ့ class မှာ18ယောက်ရှိရပါ18ယောက်ကိုဒီကတောင်းပေးလိုက်တယ် LS group ခွဲလိုက်ပါဗျဟိုဒီကထပ်ပြီး information မပေးဘူးအဲ့ဒါသူဘာလုပ်ရလဲဆိုတော့သူ group ခွဲမယ်ဆိုတော့သူထင်တယ်သူထင်ဟုတ်ပြီယောက်ျားလေးမိန်းကလေးခွဲခိုင်းတာလားမသိဘူးဆိုယောက်ျားလေးတယောက်ဆိုမိန်းကလေးတယောက်ဆိုခွဲတယ်နောက်တစ်ယောက်ကကျတော့ထုတ်ဟန်လို့ကြာညီလေးဒီ18ကို group ခွဲပေးတယ်ပါဆိုတော့သူကယောက်ျားလေးမိန်းကလေးခွဲပေးတယ်တော့ဘာနဲ့ခွဲမလဲဆိုတော့အသက်နဲ့ခွဲလိုက်ပြန်ရောဒါတယောက်ကခွဲBrian ကကျတော့ညီလေးဟိုနဲ့group ခွဲပေးပါဦးဆိုလို့ရှိရင်သူကအရင်နဲ့ခွဲခိုင်းတာမသိဘူးအရင်နဲ့ခွဲခိုင်းတယ်သဘောကလူတွေမှာ characteristic တွေကမတူတဲ့အခါကျတော့တူရလို့ထင်တဲ့အပိုင်းလေးတွေကိုစုပြီးတော့ခွဲတာ clustering လုပ်တယ်လို့ခေါ်group ခွဲရပါတော့အဲ့လိုကြောင့် unsupervised learning ဆိုလို့ရှိရင်ဘုရားဘယ်လိုဖြစ်စေချင်လဲဆိုတာမပြောထားဘူးဆိုလို့ရှိရင်သူကဖြစ်နိုင်တဲ့ class တွေကဘယ်လိုခေါ်လဲ group တွေအများကြီးဖြစ်နိုင်တယ်အဲ့ဒါကြောင့်လို့မတင်ဘူးဆိုလို့ရှိရင်တော့မေးလို့မရတော့ဘူးเนาะ unsupervised learning မှာလေ loss function ရှိလားဆိုတော့မေးခေါ်မယ်အခုတို့ငကိုတော့က loss function ဆိုတာဘာနဲ့လဲတကယ် real နဲ့ဘာဖြစ်တော့အခုတို့ predict လုပ်ထားတဲ့အကောင်နဲ့ different ကိုဘာညာတန်ကလွတ်တာပေါ့နော်တဘောက y တကယ် real data နဲ့ကိုယ် predict နဲ့ different က loss ပဲဒါပေမဲ့ဒါ predict နဲ့က loss ပဲဒါပေမဲ့ unsupervised learning မှာအခုက real data ကိုမပေးဘူး output ကိုမပေးထားတာဖြစ်တဲ့အတွက် loss function ကသူ့မှာမရှိဘူးလို့ပြောလို့ရတယ်ဒါပေမဲ့ तू ကတွက်တဲ့နည်းကနောက်တစ်နည်းရှိတယ်အဲ့ဒါဒီနောက်ပိုင်း unsupervised learning ကြာလို့ရှိရင်ပြောပြမယ်ဒါကအဲ့ကြောင့် group ခွဲဆိုတော့ဆိုရင်နောက်ပိုင်းဒီမင်းနေပါကြာလို့ရှိရင်တွေ့ပါလိမ့်မယ် तू က group တွေအမျိုးမျိုးဖြစ်သွားနိုင်တယ်ပေါ့နော်အဲ့ဒါပါပဲအဲ့ဒါ unsupervised learning supervised learning ဒီ loss function ဒီအဲ့ဆိုရှင်ဒီနေ့ lecture လေးကိုအခုနည်းပြန်ပြီးနှိုးလိုက်ရနော်ဒီနေ့ lecture က orthogonal ဆိုတာလေငါကဘယ်လိုနားလဲ ortho ဆိုတာဘာလို့နားလဲထောက်မှန်ကြတာဟုတ်တယ်ထောက်မှန်ကြတာ auto ဆိုတာထောက်မှန်ကြတာသူက orthogonalization ဆိုတာဘာဖြစ်လို့အဲ့လိုပြောရထင်လဲဆိုတော့သူကအခုတို့ vector သို့မဟုတ်ဒီ cartesian ပဲပြောပြပါတော့အခုပြောပြမယ်ဒီမှာကြည့်ကိုမြင်းကြောင်းလေးတစ်ကြောင်းဆွဲလိုက်တယ်ဟောနော်အဲ့ဒီမြင်းကြောင်းအခုကဆက်ဆွဲမယ်ဆိုလို့ရှိရင်ကိုယ်တီးပြီးသားဒီဥစ္စာပါလေ h ဝင်ရောဒါက y ဝင်ရောဆိုအခုကဒီအမြင်းကြောင်းအပြင်ကိုဆက်ဆွဲရင်ဘာပဲပြောင်းမယ်ထင်တော့ဘေးတန်ဖို့ပဲပြောင်းတော့ h တန်ဖို့ပဲပြောင်းတယ်နော် y တန်ဖို့ကအမြင်အကင်းကိုမြင်းကြောင်းလာဒီလိုကြီးဆွဲမယ်ဆိုရင်အကိုဆက်ဆွဲမယ်ဘာပြောင်းလဲဆိုတော့ h ကော y ရောပြောင်းတယ်ဆိုတော့တဘောကအဲ့လိုမျိုးအခြေအနေဆိုလို့ရှိရင်ဒါ orthogonal မဖြစ်ဘူးလို့ပြောလို့ရတယ် orthogonal ဖြစ်တယ်ဆိုတာကသူ့ရဲ့သက်ဆိုင်ရာဝင်ရုံအပြောင်းလဲပဲလုံးတခြားကောင်အဖက်မဖြစ်ဘူးဒါတောင်းမှန်ကြနေဆိုလို့ရှိရင်တော့အဖက်မဖြစ်ဘူးလေforce တွေတင်ဖို့ရဲ့physics မှာဆိုလို့ရှိရင်ပါတယ်ကိုလို h တိုင်းတက်ရောက်တဲ့ force y နဲ့တက်ရောက်တဲ့အဲ့တစ်ခုကဘာမှမဆိုင်ဘူးဒါပေမဲ့ဒီဇောင်းလေးတက်ရောက်မှဆိုလို့ရှိရင်တော့
H လေးကတစ်မျိုး Y လေးကတစ်မျိုးမျှပြီးတက်ရောက်တာပေါ့ဟုတ်ပြီနော်အဲ့တော့ကို3 dimension နဲ့ဆွဲမယ်ဆိုလို့ရှိရင်ကိုတို့လက်တွေကိုလက်ညှိုးရယ်လက်ခလေလက်မရယ်ကိုဒီကားလိုက်ပါတော့ flat ရဲ့ right hand rule တော့ကြည့်ရအောင်အဲ့ဒါဆိုရင်တစ်ခုနဲ့တစ်ခုနဲ့တောင်းမှန်ကြအဲ့ဒါသဘောကဒီကောက်ကိုက Y လို့ထားမယ်ဒီကောက် Z လို့ထားမယ်ဒီကောက် X ဆိုလို့ရှိရင်အခုဒီဘက်မှာတစ်ခုလို့ရှိရင်တခြားကောင်တွေအဖတ်မဖြစ်သဘောတခြားကောင်တွေ value ကအပြောင်းလဲမရှိဘူးဟုတ်ပြီကိုကဒီ speed လေးမှာဒီများလေးကိုပဲရှေ့ဆက်ဆွဲလို့ဆိုရင်လည်းပဲဘာပဲပြောင်းလဲတော့ X ကိုပဲပြောင်းလဲဒီ speed လေးကိုဒီနားလေးပဲဆက်ဆက်မယ်ဆိုလို့ရှိရင်ဘာပဲပြောင်းလဲဆိုတော့ဇက်ဝင်ရိုးပဲ changing ဖြစ်တယ်ကျန်တဲ့ကောင်တွေ changing ဖြစ်အဲကြောင့်ကိုဆရာ TV knob နဲ့ရှင်းပြတာ TV knob မှာဆိုရှင် white တွေtrapezoid တွေ height တွေရှိတယ်ခလုတ်တစ်ခုလှည့်လိုက်လို့တခြားကောင်အဖတ်မဖြစ်ဘူးဘာပဲဆိုတော့သူ့နဲ့သက်ဆိုင်တဲ့ width သူ့ height တစ်ခုခုပဲအဖတ်ဖြစ်တယ်အကယ်တော့ imaginary knob တစ်ခုထည့်ထားတော့အဲ့ဒီ knob ကလှည့်လိုက်လို့ရှိရင်တကောင်ကိုကားမယ်တကောင်ကိုကျတော့ပူစင်မယ်အဲ့လိုဆိုရင်အဆင်မပြေတော့ဘူးကိုတို့လိုချင်တဲ့အတိုင်းချိန်လို့မကောင်းတော့ဘူးအဲ့တိုင်းပဲကားမှာဆိုလို့ရှိရင်ကိုက steer ရဲ့ကဘာပဲတာဝန်ထမ်းဆောင်လဲဆိုတော့ direction ပဲတာဝန်ထမ်းဆောင်မယ် lever အမြန်ဆုံးပဲတာဝန်ထမ်းဆောင်အကယ်၍ကိုက steer နဲ့ lever နဲ့သွားချိတ်ထားလို့ဆိုရင်မြင်ကိုယ့်ရဲ့ချိန်ကမြင်မောင်းလို့တဲ့တဲ့ချိန်မှာမြင်မောင်းလို့ဒုက္ခရောက်ကုန်ပါဟုတ်တော့အဲ့ဒါ control ရတစ်ခုနဲ့တစ်ခုအဖက်မဖြစ်အောင်လုပ်ထားတဲ့ဥစ္စာကို orthogonal လို့ခေါ်တယ်ဒီဥစ္စာမှာ machine learning နဲ့ဘယ်လိုချိတ်လဲဆိုတော့အခုက machine learning မှာ feature တွေများများစွာရှိတယ်အခုအသစ်တွေဝင်မယ်နော် feature ဆိုတာဘာလဲမသိဘူး feature ဆိုအချက်လက်တွေဆွဲထုတ်နောက်တစ်ယောက်တော့ဖြေပါအောင် label ဆိုတာဘာလဲမသိဘူးဟိုကနော် machine learning မှာပြောတာပါနော်အင်္ဂလိပ်က demi နေမဟုတ်ဘူးအဲ့ဒါဆိုဝင်ရမရမလား ဒီဝင်ရ လေးလေးဆိုတာလေအကြောင်းအရာတစ်ခုနဲ့ပဲတစ်ခုချင်းဆိုဥပမာဆိုရင်ဒီလေးစားကိုတွေ့ရတယ်အဲ့ဒါကိုအဲ့လိုမျိုးလေးတက်တာဟုတ်နည်းနည်းနီးစပ်ပါသူကဟိုကျွန်တော်တို့ငကိုတော့ကဟိုဗါလဲတင်ချပါတော့10ရက်တင်ချပါဆိုရင် function မှာဆို f for h equal to y ဆိုလို့ရှိရင်ကျွန်တော်တို့ input ကဘယ်လိုလဲ h နောက်တော့အဖြေက output က y ကျွန်တော် machine learning မှာအခေါ်ကိုကျွန်တော်ပုံတင်မှတ်ဒီအဝင်နေမှန်တဲ့ feature လို့ခေါ်ပြီးတော့အထွက်မှန်တဲ့ label လို့ခေါ်တယ်ဟုတ်လားဒီဥစ္စာကျွန်တော်တို့နောက်ပိုင်း label feature ဆိုကျွန်တော်တို့အမြင်ကိုပြောင်းလိုက်ပါတော့ feature ဆိုလို့ရှိရင်ခုနပြောတဲ့အကြောင်းဆိုလို့ရှိရင်ကျွန်တော် machine learning မှာဥပမာဆိုကြပါစို့ဒေါ်လာဈေးခံမှန်းတယ်ပေါ့ဒေါ်လာဈေးခံမှန်းတယ်ဆိုဒေါ်လာဈေးကိုမောင်းနေတဲ့force တွေတွေက factor ရပါဖြစ်မလဲဆိုတော့ရွှေဈေးလည်းဖြစ်နိုင်တယ်ရေနံဈေးလည်းဖြစ်နိုင်တယ်နောက်ပြီးတော့ကမ္ဘာနိုင်ငံရေးတွေလည်းဖြစ်နိုင်တယ်အစိုးရ policy ဘောင်းစုံပေါ့ဖြစ်နိုင်တယ်ဆိုတော့ရေနံဈေးတစ်ခုတည်းပေါ်မှာလည်းမှီခိုတာမဟုတ်ဘူးရွှေဈေးပေါ်မှာတစ်ခုတည်းလည်းမှီခိုတာမဟုတ်ဘူးဆိုတော့အချက်လက်တွေအများကြီးပေါ်မှာမှီခိုတာသဘောက feature တွေအများကြီးပေါ်မှာမှီခိုတာဒေါ်လာကြီးတစ်ခုထွက်လာဖို့အတွက်အချက်လက်တွေအများကြီးပေါ်မှာမှီခိုတာအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီတိုင်း model ပေါ့ predict လုပ်တဲ့ model ဖန်တီးတဲ့အခါမှာကျွန်တော်တို့ခံမှန်းလိုက်တဲ့ဒေါ်လာဈေးဟာတကယ် real data နဲ့လွဲနေရဆိုကျွန်တော်ကပြင်ဖို့လိုတယ်ငါတို့ရွှေဈေးမှာများမှီခိုတာများသွားသလားနောက်ရေနံဈေးမှာမှီခိုတာများသွားတယ်သူနဲ့သက်ဆိုင်တဲ့ရက်ဟော်ကိန်းလေးတွေနည်းနည်းချိန်ဖို့လိုတယ်အဲ့လိုမျိုးကြောင့်ကျွန်တော်တို့ကဘယ်ကောင်ဖြစ်စေတယ်ဆိုတာကိုသွားပြီးတော့လုံနိုင်ဖို့အတွက်ကျွန်တော်တို့ orthogonalization ဆိုတဲ့ဥစ္စာတေချာသိဖို့လိုတယ်ဘယ်ချက်ကပြန်ဒီကောင်ပြောင်းလဲဖြစ်စေတယ်ဆိုတော့သိဖို့လိုတယ်ဒါကြောင့်မို့ကျွန်တော်ဒီမှာဆိုလို့ရှိရင်ဘယ်လို control လုပ်မလဲဆိုတာကိုဆရာပြောပြတာပါဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်ကိုတော်တော်လေးရှင်းသွားမယ်ထင်တယ်လက်လည်းတော်တော်လေးပြန်ရှင်းသွားတယ်ဗောနော်တချို့ဟာလေးကဲမောင်လေးပြရအောင်တိတ်ကိုပေးလိုက်တော့မယ်နော်ကိုတက်နော်ဟုတ်ကဲ့မောင်လေးပြရအောင်စုကမြန်ရှင်းလို့ရပြီနော်မောင်လေးနော်ဟုတ်ပြန်ဆက်ရမယ်ဆိုရင်ပေါ့နော်ခုနဒီ orthogonalization ကခုနကတော့ဒီပေါ် graph နဲ့ဒီသင်္ချာနီးရပါတကယ်တော့သူကလည်းဒီသင်္ချာနီးတာပဲဒါပေမဲ့သင်္ချာနီးကိုသူ့ရဲ့ဒီ intuition ကိုအကျူသုံးတာပဲအဲ့တော့ဒီ machine learning မှာလည်းဒီ orthogonalization နဲ့ဒီပတ်သက်တဲ့ဟာလေးရှိပါခုနဆက်ပြောမယ်ဆိုသူ့မှာလည်းခုန TV မှာလိုမျိုး knob လေး
ချက်ချာကြတဲ့၄ခုရှိပေါ့နော်အဲ့ဒါကိုသူကဒီတစ်ဆင့်ရင်းစီအရင်စစ်ပေါ့နော်ကိုယ့်ရဲ့ဒီ machine learning ဒီ fit ဖြာပေါ့နော်ပထမဆုံးအချက်ကကျွန်တော်ခုနကတော့ပြောပြသွားပြီပေါ့နော်ဒီ cost function ဒုတိယအချက်ကဒီ depth set နောက်တစ်နည်းအားဖြင့်validation set လို့လည်းခေါ်တယ်ပေါ့နော်ပြီးအဲ့ဒါကိုကျွန်တော်တို့ရဲ့ဒီ accuracy ကိုကျွန်တော်တို့အရင်ကြည့်ရတယ်ဒီနောက်တစ်ခုကကျတော့ဒီ test high accuracy ကိုကျွန်တော်တို့ကြည့်ရတယ်နောက်ပြီးကြရင် real world မှာတကယ်လုံးလားမလုံးပါเนาะအဲ့တော့ဒီ training set ရဲ့ depth set ရဲ့ဒီ test set တို့၃မျိုးရှိရပါเนาะဟုတ်အဲ့ဒါရောခွဲကြလားခင်ဗျတရားကြောင့်အရင်ပြောပြလိုက်ပါလားစင်ပြေအောင်လို့လေအဲ့ဒါနဲ့အဟောင်းနဲ့ဒါလေးကိုလေကိုနားရတယ်လို့ depth နဲ့ test set ရဲ့ training set 3ခုကိုပြန်ပြီးတော့တရားလောက် summarize လုပ်ပေးနော်ဟုတ် okay လောက်လိုက်တော့မောင်လေးနော် training set လေ depth set test set ပေါ့နော်training set ကကြတော့ကျွန်တော်တို့ပထမစကျင်တော့ကျွန်တော်တို့ဒီ neural network တွေ train မယ်ဆိုရင်အရင်ကျွန်တော် training set နဲ့ test set နဲ့ပဲ train လာတဲ့အခါမှာ training set နဲ့ train တဲ့အခါမှာကျွန်တော်တို့ accuracy ကတအားကောင်းတယ်ဒါပေမဲ့ကျွန်တော်တို့ test set နဲ့ train လိုက်test set နဲ့ဆန်းလိုက်တဲ့အခါကျမှကျွန်တော်တို့က accuracy ကပြန်ကျသွားအဲ့တော့ကျွန်တော်တို့က test set နဲ့ဆိုင် accuracy မကျအောင်လို့ကျွန်တော် training set နဲ့ test set ကြားမှာကျွန်တော်တို့ depth set ဝင်လာတယ်ပေါ့နော် depth set ဘာကိုလောက်တာလဲဆိုတော့သူကoverfitting ကို short ချခြင်းလို့ပေါ့နော်အဲ့လိုမျိုးပါမြန်မာ overfitting ကို short ချပြီးတော့သူကပြီးတော့မှ test set နဲ့ပြန်ဆန်းတာပေါ့နော်အဲ့လိုမျိုးထင်ပါတယ်ကိုတော့နည်းနည်းဝင်ရှင်းပေးချင်တာကိုတော့လုံးဝမရှိတဲ့မြင်သွားလို့လေ example လေးနဲ့ဟုတ်ကဲ့ဟိုဒီနေ့အသစ်က3ယောက်နော်ဟို Jack 4ယောက်4ယောက်လား MMN ရဲ့မရှင်လို့ဆိုလားဆိုယူဟုတ်ကဲ့နောက်တစ်ယောက်ကဘယ်လိုလဲကိုပြည့်ဖြိုးဟိတ်ဟုတ်ကဲ့အဲ့တော့အသစ်တွေသူနားမလည်တာရှိလို့ရှင်လဲမေးပါတော့เนาะတခြားစိတ်ပြတ်သွားမှာဆိုတော့ဥစ္စာတွေကknowledge level ညီပါဆိုရင်ဒါဘာမှမဟုတ်ဘူးကျွန်တော်ပထမဆုံးဒီဥစ္စာ training ရဲ့ depth ရဲ့ test ကိုပြန်ပြောပြမှာပေါ့နော်ဒီလိုတော့ screen share တိုင်းမှာအဲ့တော့ကျွန်တော်ကဒေါ်လာဈေးနဲ့ပဲပြန်ပြောမှာဥပမာနဲ့ပဲပြောတာမယ်ကျွန်တော် technical term နဲ့အခေါ်အဝေါ်တွေနဲ့ used to မရင်းနှီးမှာဆိုတော့ဥပမာနဲ့ပဲပြောပြမှာနော်ကျွန်တော်ကဒေါ်လာဈေးကိုခံမယ်ပေါ့ဒေါ်လာဈေးကိုခံမယ်တဲ့အချိန်မှာကျွန်တော်တို့မှာအရင်ဆုံး data တွေရှိဖို့လိုတယ်အရင်ဆုံး data ရှိဖို့တော့ဆိုတော့ကျွန်တော်တို့ကဘယ်နှစ်ရက်စာ data ရှိနေလဲပေါ့များရှိလေကောင်းလေဥပမာ2000ခုနှစ်တော့ကနေပြီးတော့အခု2020ဆိုတော့ဒါဘယ်နှစ်20စာ21နှစ်စာ20စာဆိုတော့20စာ data ရှိရဆိုရင်ကျွန်တော်တို့ image တွေဒီမှာဆွဲကြည့်ပါဦးဒီမှာဒီကောင်2000ခုနှစ်ဒီမှာ2020ခုနှစ်ဆိုလို့ရှိရင်ဒေါ်လာဈေးကအဲ့တော့1000ဝန်းကျင်ဖြစ်ပြောလို့ရှိရင်အခုက1400ဆိုရင်ဒေါ်လာဈေးဒီတော့ဒါဆိုရှင်ကျွန်တော်တို့ကမှန်းဆတက်ပြီပေါ့နော်ဘယ်အချိန်မှာပါဆိုရင်အဲ့တော့ကျွန်တော်ကန်ကောင်းရင်တော့တခြား data တွေရှိရပါလိမ့်ဒါကတော့ဒေါ်လာပေါက်ကြီးဒါကတော့ရွှေဈေးဆိုလို့ရှိရင်ဒီဒါ20စာလို့မရှိအောင်မြင်အောင်ကြည့်တာပေါ့ဆိုတော့ဒီကျွန်တော်ဒီနေ့ကလည်းဇူလိုင်16ရက်နေ့ဒီဇူလိုင်16ရက်နေ့မှာရွှေဈေးကဒေါ်လာဈေးကအဲ့ဆိုရှင်လွန်ခဲ့တဲ့ဒီ2000ခုနှစ်တုန်းကဇူလိုင်16ရက်မှာဘယ်လောက်လဲဆိုရင်ကျွန်တော်တော့ကြည့်လိုက်ရအဲ့ဆိုရင်ကျွန်တော်ကဒီကောင်တွေကြောင့်ဒီကောင်ဖြစ်လာတာဘယ်လိုဖြစ်လာလဲဆိုတော့ဒီဘောကကျွန်တော်တို့လေ့လာကြပါဒီမှာဆိုလို့ရှိရင်ရပ်ပေါင်းဘယ်လောက်ဖြစ်လဲဒီနှစ်ကို365ရက်ဆိုတော့365အမြောက်20ရပ်ပေါင်း9300ရှိပါအဲ့ရပ်ပေါင်း9300တော့ data ရှိရနော်စနေတင်းတွေပါရှိရတော့သဘောထားလိုက်ပေါ့အဲ့တော့9300တော့ကျွန်တော် training လုပ်မယ်ပေါ့လုပ်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့က9300တော့ training လုပ်တယ်ဒါပေမဲ့ကျွန်တော်တို့မနေ့ပြန်အတွက်မှန်ကျွန်တော်မသိကြဘူးဆိုကျွန်တော်ကဘယ်လိုလုပ်လဲ9300တော့ငါတို့ training မလုပ်ကြဘူး9300ရဲ့80ရာခိုင်နှုန်းဖြစ်တဲ့ဘယ်လောက်ဖြစ်လဲ9300အမြောက်80ဆိုတော့9130ရပ်ပေါင်း9130ကိုတော့ကျွန်တော် training လုပ်ကြည့်မယ်
training လုပ်ကြည့်မှဆိုရှင်မြောက်ပေါ်ဝင်နေလေရလာရောလေ training နဲ့မြောက်ပေါ်ဝင်နေရလာပြီဆိုလို့ရှိရင်ကျွန်တော်တို့ရပ်ပေါင်းသူ့ရဲ့9320ရာခိုင်နှုန်းဆိုလို့ရှိရင်ဘာလို့9300ရဲ့20ရာခိုင်နှုန်းဆိုရင် something ရပ်ပေါင်း1500လောက်ပေါ့ရပ်ပေါင်း1500ကိုကျွန်တော်တို့ဟောဆိုမှန်မှန်စမ်းကြည့်ကြမယ်မမှန်ဘူးဆိုလို့ရှိရင်ကျွန်တော်တို့က9000ခုနရက်9130လောက်ပြန်ပြီးတော့ train မယ်ပြန်ပြီးတော့စမ်းမယ် validation မှာပြန်စမ်းမယ်ကောင်းပြီဆိုတော့မှကျွန်တော်က test ကိုစမ်းကြည့်မယ် test မှာစမ်းပြီးလို့ရှိရင်ကျွန်တော်တို့နောက်ဆုံးမပြောရဆိုကျွန်တော်လက်တွေ့မှာသုံးချမယ်ပြီးတော့နောက်တစ်ခါကျွန်တော်ပြန်ပြောပြမယ်ကျွန်တော်ကအစု3စုခွဲလိုက်တယ်ကျွန်တော်ရတဲ့ data ကို training ရဲ့ development ပေါ့နော်ဒါဖွံ့ဖြိုး development လို့ခေါ်တယ် validation လို့လည်းခေါ်တယ်နောက်ပြီးတော့ depth လို့လည်းခေါ်တယ်နောက်ပြီးတော့ test set လို့လည်းခေါ်တယ်ဒီ training ကဘာနဲ့တူလဲဆိုတော့ကျွန်တော်စာသင်ခန်းထဲမှာဆရာမအင်္ဂါပေးလိုက်တဲ့ဟာနဲ့တူတယ်သင်ခန်းစာတော့မဟုတ်အင်္ဂါပေးရနဲ့တူတယ်ဒါကြတော့ကျွန်တော် tutorial နဲ့တူတယ်သဘောကကျွန်တော်သင်ခန်းစာရောကျွန်တော်ခဏအတွက်လေ့လာအဲ့လိုဆိုလို့ရှိရင်ကျွန်တော်ကကျွမ်းကျင်လာလိမ့်မယ်ဆိုကြပါစို့ example စိတ်မေးကုန်မယ်ပေါ့သင်ခန်းစာမှာပါတဲ့ဥစ္စာလုံးဝတချို့နားမလည်တော့ညားလဲပဲတချို့ကျောင်းသားတွေအလွတ်ချက်ထားကြတယ်ဒီဥစ္စာအဖြေဆိုဟုတ်တယ်နော်အဲ့တော့ဒီဥစ္စာကျွန်တော်သင်ခန်းစာရပြီဆိုရင်ကျွန်တော် tutorial မှာဖြည့်ကြည့် tutorial မှာတကယ်ရတဲ့ကျောင်းသားပါဖြစ်တော့ဆိုတော့သူလည်း tutorial ကိုဖြည့်နိုင်တယ်အကယ်၍များသင်ခန်းစာအင်္ဂါတွေကိုခဏတွက်ပြီးတော့အလွတ်ချက်ထားကျောင်းသားဟာtutorial မေးခွန်းကြတယ်သူကမဖြစ်တတ်ဘူးသူသဘောတရားမပေါက်တဲ့အတွက်အဲ့ဒီကြလို့ရှိရင်သူဘာလုပ်မလဲသင်ခန်းစာကိုပြန်ပြီးတော့ပြန်လေ့လာဆိုပြန်ချက်ခိုင်းတာဟောနော်ဘယ်လိုတွက်လဲဆိုတော့ပြန်လေ့လာရပြီသဘောပေါက်လာပြီဆိုရင် tutorial ပြန်ဖြည့်ကြည့်လို့မှန်လာပြီဆိုတာသူရသွားပြီမမှန်သေးဘူးဆိုရင်လည်းပြန်လေ့လာအောင်မင်းပဲအချက်တွေမှာနားလည်မှုတွေလွဲနေတယ်နောက်ဆုံး tutorial သူရသွားပြီဆိုကျွန်တော်တို့က final exam ကိုသွားဖြည့်လို့ရတယ် final exam ကိုသွားဖြည့်ပြီဆိုလို့ရှိရင်သူတကယ်ရတယ်ဆိုလို့ရှိရင်အစင်ဒီ tutorial မှာရတယ်ဆို final exam လည်းအောင်မှုအပြေးကြတယ်အဲ့တော့ကျွန်တော်ကဒီမှာ3စုခွဲထားတယ် final exam မှာကြာသွားလို့ဆိုလို့ရှိရင်သူကပြန်ဖြည့်ခွင့်ရှိတာဆိုတော့ real life မှာတော့ sublet ဆမှုပဲရှိတယ်ဒါပေမဲ့ကျွန်တော်ဒီဥစ္စာကိုမျိုးဟို IT ပဲစဉ်းစားကြည့်တော့ဆမှုပဲကြာသွားရင်သူကပြန်ဖြည့်ခွင့်လို့မရတော့ဘူးကျွန်တော်တို့ model ကတော့အဆင်မပြေဘူးပြန်ပြီးတော့နောက်တစ်မျိုးစဉ်းစားကြဒီ model နဲ့အဆင်မပြေဘူးဆိုတော့နောက်တစ်မျိုးစဉ်းစားကြဆိုတော့ဒီမှာ training နဲ့ depth set တွေ test set တွေဘာဖြစ်လို့အဲ့လိုခွဲလဲဆိုတာဒီကောင်ကြောင့်ပါနော်အဲကျွန်တော်တို့ရလာတဲ့example data ကအခု1000ရှိရဆိုရင်ကျွန်တော်တို့900လောက်ကိုလေ့ကျင့်မယ်200လောက်နဲ့ tutorial အနေနဲ့ဆက်900နဲ့လေ့ကျင့်နေဆို900ရဲ့ဘာဖြစ်တော့ h score y အောင်သိတယ်900နဲ့ကျတော့ကျွန်တော်က h ပဲသိတယ် y ကတော့သိတယ်ဒါပေမဲ့ဘယ်လောက်မှားလဲဆိုတာကိုပဲစစ်ချင်လို့တက်ထားတာ test ကတော့ကျွန်တော်တို့နောက်ဆုံး confidence ရှိမရှိဝင်ပြီးတော့စစ်တယ်နောက်ဆုံးကြလို့ရှိရင်တော့သူက real life ကိုကျွန်တော်တို့လွှတ်လာပြီပေါ့နော်ကျွန်တော်တို့ model ထုတ်ရောက်လာပြီပေါ့အဲကြောင့်ဆရာရေးထားတဲ့4ပိုင်းပိုင်းထားတဲ့ training ရဲ့ depth ရဲ့ test ရဲ့ real world ဆိုပြီးတော့ဟိုရပြီလေ Brian ပြန်လိုက်တာဟုတ်ကဲ့ဟုတ်ကျေးဇူးပါခင်ဗျာအခုလိုတခြားလေးပြန်ရှင်းပြတဲ့အတွက်တော်တော်လေးမြင်သွားတယ်ပေါ့နော်ဒီသင်ခန်းစာတွေ tutorial နဲ့လုပ်လိုက်တော့ okay အခုပြတ်တော့အခုတော့ဟိုကျွန်တော်ပြောလိုက်ပြတ်တော့ဖြစ်နေတယ်နော်ဆိုတော့နောက်တစ်ခါဆိုကိုနဲ့စိတ်နဲ့စကားလုံးတွေကိုအရင်ထုတ်ထားပြီးကျွန်တော်ပြောပြီးမှကိုသက်တစ်ခါတည်းပြောလိုက်တာပိုကောင်းမယ်ထင်တယ်နော်ကိုသက် okay အဲ့တော့ကျွန်တော်ဒီ data set တစ်ခုချင်းစီကိုကျွန်တော် training set ကိုအရင်စစ်မယ်ပြီး depth set ကိုစစ်မယ်ဒီ test set ကိုစစ်ခုနကိုသက်ပြောလို့ပဲပေါ့နောက်ဆုံးဒီ real world ဆိုထုတ်လိုက်မယ်အဲ့လိုမျိုးဒီ knobs လေးကိုကျွန်တော်အရင် clear ရတယ်ပေါ့ TV မှာကျတော့ကျွန်တော် width တွေကိုအရင် width ကိုအရင်စစ်မယ် height ကိုစစ်မယ်ပြီးနောက်ဒီ trapezoid ဖြစ်မဖြစ်ကိုစစ်မယ်ပေါ့နော်ဒီ step လေးတွေရှိရပေါ့ okay အဲ့တော့ဒီမှာဆရာနောက်ထပ်အသေးစိတ်ထပ်ပြောထားရပေါ့နော်အကယ်၍ကိုကဒီပထမဆုံးဒီ step မှာပေါ့နော်ကိုကဒီ training set ကိုထုတ်လို့ရတဲ့ဟာကဟို fit မဖြစ်မနေပေါ့ accuracy နည်းနေရပေါ့ဒီ training set အတွက်မှဆိုတော့ဘာလို့ရဆိုကျွန်တော်တို့ဒီ neural network ပေါ့နော်ဒီ network ထိတန်းစီအများကြီးပါတယ်ဒီ neuron အများကြီးပါတယ်အဲ့ bigger network ကိုကျွန်တော်ရွှေ့လို့ရတယ်နောက်ဒါမှမဟုတ်ဒီ optimization ခုနပြောရပေါ့ဒီ gradient
descent မတော့ဘဲနဲ့ကျွန်တော်ဒီ attempt ဆိုတဲ့ဟာအသုံးလို့လည်းရတယ်ပေါ့ဒုတိယအတွက်မှာဆိုရင်ကျွန်တော်ဒီ depth circle accuracy ကနည်းနေရပေါ့နော်ဒီ training set လောက်တဲ့မမျှဘူးပေါ့မျှချေဖြစ်မနေဘူးဆိုရင် regularization နဲ့သုံးလို့ရတယ်နောက်တစ်ခုကကျတော့ဒီ test set နောက်တစ်ခုကဒီ training set ကြီးပေါ့နော် training set ကြီးဆိုတာဒီ set image တွေဒီ data တွေထပ်ထည့်လိုက်လဲဆိုတော့သဘော okay အဲ့တော့ regularization ဆိုတော့ word တစ်ခုပါလာပြီဒါပြီးရင်ကိုတက်ရှင်းပြလိမ့်မယ်ပေါ့နော်ကျွန်တော်ဒီ general လောက်ပါပဲ okay ကျွန်တော်တို့ဒီအဟောင်းတွေတော့အကုန်လုံးရှင်းပြီးသားပဲဒါပေမဲ့အသစ်တွေပါတယ်လို့အကုန်လုံးဒီ level ပြန်ညှိရဲ့သဘောနည်းနည်းကျွန်တော်အစာပိုင်းတော့နည်းနည်းလေးတော့ကြာမယ်နောက်သွားတာကြာဝိုင်းလို့အကုန်လုံးညှိသွားမယ်လို့ကျွန်တော်ထင်ပါတယ် okay အဲ့တော့ test set ပေါ့ test set ကကျွန်တော်တကယ်တမ်းစမ်းတဲ့အချိန်မှာaccuracy မကောင်းဘူးပေါ့နော်အခုဆိုကျွန်တော်ဒါတကယ်ကျွန်တော်ကြုံနေရတယ်ကျွန်တော်ဒီပေါ့ဒီကျွန်တော်ဒီခု project တစ်ခုလုပ်နေပါတော့အဲ့ project မှာဆိုဒီ training set ကရတဲ့ accuracy ရောဒီ depth set က accuracy ရောလုံးဝကောင်းနေတယ်ဗျာ95လောက်ရနေတယ်တကယ်တမ်းကို test လုပ်တဲ့ပုံကြီးကျွန်တော်လုံးဝတက်လွဲကြီးဖြစ်တယ်ပေါ့ဒီ label တွေကအဲ့ဆိုကျွန်တော်ဒီအခုထားပြန်ကြည့်လိုက်ကျွန်တော်မှတ်မိပါမယ်ဒီ depth set ကိုနောက်ထပ် data ထပ်ထည့်ရမယ်ပေါ့ဒါတကယ် real life နဲ့ကျွန်တော်ရှင်းပြရပါဘူးကဲအဲ့ဟိုမှာပြီးတော့မှဒီ real life ကိုတကယ်တမ်းကိုယ့်အကိုဒီ IoT ပစ္စည်းတွေနဲ့ချိန်ပြီးသုံးနေအချိန်ကြမှာမကောင်းဆိုရင်ကျွန်တော်ဒီဆရာပြောထားတယ်ဒီ depth set နဲ့ဒါမှမဟုတ် cost function ပြောင်းဆိုပြီးတော့ဒါပြောသွားတယ်ပေါ့ပြီးတော့ဒါကဒီ orthogonalization နဲ့ဘယ်လိုပြန်ချိတ်ထားလဲဆိုတော့ तू ကဒီ training set ကိုမကောင်းဆိုကျွန်တော်ဒါလေးလုပ်လိုက်ပါဒါလုပ်တာနဲ့ तू ကဒီအပေါ်ဘက်ဒီ effect ဟိုတက်ရောက်မယ်ပေါ့ခုနကိုတက်ပြောလို့ပဲပေါ့နော်ဒီ access တခုဆိုတခုပဲဟိုတက်ရောက်နေပေါ့ဒီ y axis ကိုမတက်ရောက်ဘူးပေါ့နော်အဲ့တော့ဒီ machine learning မှာဒီ orthogonalization နည်းလေးရှိတယ်လို့ဒီဆရာ Andrew ကပြောရတယ် okay နောက်ပြီးတော့အဆုံးသတ်မှာပြောရတာပဲဒီ early stopping ဆိုတဲ့အကြောင်းပေါ့နော်early stopping ကိုပြီးရင်ကျွန်တော်တို့အသေးစိတ်ပြန်ပြောမယ်အခုတော့ဒီတိုင်းလေးပဲမှတ်ထားပြီပေါ့နော်ဒီ early stopping ဆိုတဲ့နည်းကကြတော့သူကနှစ်ခုလုံးကိုဟို simultaneous ဒီတစ်ချိန်ထဲမှာတစ်ပြိုင်နက်သွားဖြစ်နေတာပေါ့နော်သူကအကယ် early stopping ကိုသုံးမယ်ဆိုရင်ကျွန်တော်ဒီ training set ကဒီ depth set ကအတွက်ကိုသူကသွားပြီးထိနေတာပေါ့အဲ့တော့ဆိုလိုချင်တာဒီတော့ orthogonal မဖြစ်ဘူးလို့ပြောရအောင်ဘာလို့ဆိုတော့တခါတည်းလို့လာနေဒီ x ဝင်ရော y ဝင်ရောသူက effect နှစ်ခုသွားဖြစ်တယ်နော်ဒီ early stopping ဆိုတဲ့နည်းအဲ့အကြောင်းဆရာnot very likely to recommend လို့မပြောဘူးဒါပေမဲ့သုံးရင်လည်းသုံးပါဒါပေမဲ့သူကတော့ဟိုသိဟို range တော့ recommend မပေးဘူးလို့ဆရာပြောသွားတယ်ပေါ့ကျွန်တော်လည်းဒီမှာအသေးစိတ်ပြန်ရေးထားပြပါတော့အကယ်၍သူကဒီ training set ကိုသူကဘယ်လိုသွားထိလဲဆိုတော့သူရဲ့ဒီ body ဒီ accuracy ကိုသူကနည်းနည်းဟို early stop လို့လဲဆိုတော့ဒီ English ဒီသူစကားလုံးအရာပဲကျွန်တော်တို့ဒီအစောကြီးထဲမှာပေါ့နော်ကျွန်တော် train နေရမှာဒီအလွယ်တော့လောက်ရောက်တဲ့အချိန်ဒီမှာသူကကောက်ပြီးရှက်လိုက်တာပေါ့နော်အဲ့ဟိုဒါတော့အကြမ်းပြေးပါတော့ဒီ early stopping ဆိုတဲ့အကြောင်းအဲ့တော့ကျွန်တော်တို့ဒီဟိုအစတော့လောက်မှရက်လိုက်တယ်ဆိုရင်သူကကိုယ့်ရဲ့ဒီ train data ကဘာဖြစ်လို့ဖြစ်မှန်းလည်းမသိဘူးပေါ့နော်သူကဒီတော့လောက်ကောက်ဖြတ်လိုက်တဲ့အတွက်သူကဒီ training set ကိုသူကထိရပါဒါပေမဲ့တိုးတော်များတယ်ဒီ body depth set ရဲ့ဒီ performance သူကပို improve ဖြစ်တယ်လို့ဆရာ Andrew က mention လုပ်သွားတယ်ပေါ့နော် okay ကျွန်တော်ကတော့ဒီလောက်ဒီ video တော့ဒီလောက်ထိပဲသိထားပါတယ်အဲ့တော့ကျွန်တော်ဒီ regularization ရဲ့ဒီ link stopping ဟုတ်မောင်လေးအဲ့ဒါဆိုဗီဒီယိုဒီနေ့ဒီမှာပဲ start အောင်နော်တခြားလို့တနိုင်နဲ့ထိုးနေပြီဆိုတော့လေတခြားလေးတွေ regularization နဲ့ဟာကိုတက်နဲ့ရှင်းတင်လာကိုတက်ရေးကောင်းလေးရန်စားကုန်မှာဆိုလေတနိုင်လောက်ကအတော်ပဲပေါ့တနိုင်ရဲ့ဟုတ်ရက်လိုက်ပါရပါဟိုအဲ့ဆို recording operation နည်းနည်းဆက်ပြမယ်နော်ဘာလို့တော့အခုဆက်ပြောလိုက်ရပါတယ်ကိုတက်ဆက်ပြောပါဟုတ်ပါဘူးမေးမလို့ပါကျန်တဲ့လေးကဟိုအခုအစ်စ်လေးကဘယ်လိုအနေထားရှိလဲ Okay အဲ့ဒါဒီမှာပဲ start လိုက်မယ်နော်မောင်လေးညီမလေးနည်းနည်းအရင်ရော let's ကခေါင်းထဲကိုအရင်မဆုပ်သွားစေချင်တာလည်းပါတယ်ပေါ့နော်ဆက်ကြည့်လို့ရတရား week 2 week ပဲပါတာဖြစ်တဲ့အတွက်အရင်လောကြမလို့ပေါ့နော်လည်းဆိုဖြည်းဖြည်းသွားကြမယ်ပေါ့နော်ဖြည်းဖြည်းနဲ့ difficult concept လေး online လေးရအောင် grab လုပ်သွားကြမယ်ပေါ့နော်ဒီ course ကိုနည်းနည်း easy going သွားကြမယ်ပေါ့နော်ဟို course ကအရင် difficult လုပ်ထားကြတာဖြစ်တော့လေဒီ course ကိုနည်းနည်း smooth လေးနဲ့ enjoy လုပ်ပြီးသွားကြမယ်ပေါ့နော်လို့ဆိုတော့အရင်လည်းကောင်းစားကြမလို့ဒါကိုအရင်ကိုယ့်ရဲ့ဟာကိုပြန်နှွေးရနေပြီးတော့ဒီကအစ်စ်လေးတွေသွားကြမယ်ပုံစံမျိုးလေးသွားကြမယ်နော်အဲ့လိုဆိုတော့ပိုအဆင်ပြေအောင်လို့အဲ့ဒါဆိုလို့ဆိုတိုင်းလေးကိုတနိုင်ရနေပြီးတော့တနိုင်15လောက်ပဲလုပ်မယ်ပေါ့နော်အရင်ကြာသွားရင်လည်း electro brain တွေကတိတ်အဆင်ပြေဘူးပေါ့နော်အဲ့ဆိုတော့အားလုံးလို့လုံးဝ optimal ဖြစ်အောင်လို့လည်းဆိုတော့နည်းနည်းစဉ်းစားပေးတာလည်းပါပါတယ်လို့နော်အဲ့ဆိုတော့ဒီနေ့ဒီ recording တွေဒီမှာပဲရအောင်လို့အားလုံးလည်းကျေးဇူးတင်ပါတယ်လို့ဟ
ဟုတ်ကဲ့အားလုံးကြည့်ပြီးရကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဒီဗီဒီယိုလည်းဒီ Alex Notes School website မှာကျွန်တော်တို့တရားလို့YouTube channel မှာလည်းတွားပြီးကြည့်လို့ရပါတယ်ခင်ဗျာဟုတ်အားလုံးကျေးဇူးပါ